အားလုံးပဲမင်္ဂလာပါရှင်မနက်ဟောရာ channel ရနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များအကြွယ်ကျမတို့ channel ကနေဒီကနေ့မှဆက်လက်ပြီးတင်ဆက်ပေးသွားမှာကတော့စာရေးဆရာမြူခိုးလင်ကရေးသားထားတဲ့စင်တောင်ကုန်းမမဟူရမင်းသမီးဆိုတဲ့ဇလံကောင်းလေးဖြစ်ပါရှင်နေ့လယ်ပိုင်းအချိန်မှာကျွန်တော်တယောက်တည်းပြင်းရိပ်ညှိငွေ့စွာနဲ့ရှိနေတဲ့အချိန်တာဝနဲ့မဲလုံးလျှောက်လာပါတယ်လာကြငါကောင်လေးပြင်းနေရတဲ့တော်ပဲစကားလည်းမလည်းပြောရအောင်ရှင်တို့တဲကြကွာစသားချောင်းမေးဖို့လေလဲဆန်းရှင်တို့နဲ့မြည်ကြမယ်ဒီကောင်မဲလုံးမင်းသွားလောက်လိုက်လေကိုယ့်ဖိုးတည်ပြင်းနေရောငါစကားပြောဖို့အဖို့လောက်ရမယ်ကွာတာဝမဲမသွားမဲလုံးဝိုင်းကူနှစ်ယောက်လောက်တော့ပိုးမြန်တာပေါ့တာဝနဲ့မဲလုံးကတော့မိဖို့ကြောင့်အတွင်းကိုမိမွေရှင်တို့အုတ်တဲပြီးတော့စသားချောင်းတည်ကိုမိဖို့ပါတယ်ပြီးရနောက်တော့အမြင်ကလေးတွေဖြစ်လာအောင်လို့နှွားပြီးရခါမှာစီအနေငယ်စစ်တုံနေပပလေးလှီလို့ရုပ်သီးစိမ့်နှစ်တောင်းလောက်ကိုလေးထည့်ပြီးရနောက်စာနေငယ်အချုံမုံအနေငယ်ထဲ့တယ်။တံပြာသီးလေးညှစ်ပြည့်နောက်တော့တမနေအောင်မှွေပြည့်နောက်တော့စသား6တုံရပါပြီ။ရင်ွေးကျက်တဲ့အခါမှာတော့လက်ဘက်ချောက်ကိုခတ်တယ်။သူတို့၃ယောက်စသား6တုပ်ကိုစားလိုက်။ရင်ွေးကျက်ပူပူကိုတဖူဖူမှုတ်တောက်လိုက်နေရှိနေကြတယ်။မိုင်းရပဲသွားတော့ကိုွေးဖို့တည်။ကျွန်ုပ်ပင်နေမကောင်းဆိုလို့သွားပြုစုရတာဝ။ဒါကြောင့်ရင်ွေးကျက်နာမှာမတောက်ရဖြစ်နေရကိုမိမပြုစုကူးစိုက်တာတွေခံနေကြရဆိုတော့ဒီလောက်တရားတော်ရဲမှာလောက်နေရဆိုပဲမယ်အိမ်ကြတော့မလောက်ချင်ဘူးကွာမြုပ်ထားရပြောပြလို့လည်းတိမာမဟုတ်ပါဘူးမိမမပြောနဲ့ချစ်သူတော်ရှိရကောင်မှမဟုတ်တာကျွန်တော်တာဝါကိုစတဲ့စကားပြောတော့တာဝါမျက်နှာရှုပ်မဲ့သွားတယ်မဲလုံးကတဟဲဟဲရီရီမနေနဲ့ကွာမဲလုံးမင်းရောရှိလို့လားရှိတာဘောဗျာကိုွေးဖို့တရားကိုတာဝါလုံမှမဟုတ်တာချစ်သူရှိရဲဗျာဟာတဲစမလားကွာဘသူသမီးရောရွာတောင်ပိုင်းကဒေါ်စိမ့်မြင့်သမီးလေးနဲ့ကြော်မလေးဒီကောင်နဲ့တအားလိုက်တာအသားရနှစ်ယောက်စလုံးတပိတ်ရအောင်ဆိုတော့သူနဲ့ကြတော့ဗျာအရင်မှားကြမှာတွေ့မြင်ရသေးတယ်မဲလုံးနဲ့ညာလို့မဲလုံးမိမကလေးမွေညာဘက်ဆိုရင်ကလေးကိုရှာခတ်မှာပဲဗျာမဲတော့ဘာဖြစ်တုံးဗျာတယောက်ကိုတယောက်ချစ်ဖို့အရေးကြီးရဲ့သူ့နဲ့သူ့ဆန်တန်ရဝဲရမှာပေါ့ကိုတာဝါလို့မတန်တရားကြိုက်ပြီးတော့အသေးတော့မကွဲချင်ပါဘူးဟာဟာမဲလုံးကတော့ကြက်ကြက်ကြပြန်ပြီးပြောတော့ကျွန်ုပ်ကလည်းသဘောကျစွာနဲ့ရှီမောပါတယ်တာဝါကတော့တုံ့ပြန်စကားမစိုးနိုင်ဘူးရင်းနှွေးကြောင့်တဖူဖူမှောက်တော့လို့နေပါတယ်။တာဝနဲ့မဲလုံးလျှောက်တော့ကျွန်တော်မပြင်းတော့ဘူး။ကိုွေးဖိုးတေးကြားမပြီလား။တက်လောက်ွက်ထဲမှာစင်တကောင်ကစင်ဦးစီကိုတက်ပြီးတော်ရဲပြေးသွားတယ်လေဗျ။အခုနေမနဲ့ကြားတာတကယ်တော့တော်ရဲဝင်နေဆိုရင်လေဒီလိုစင်စုံနဲ့တွေ့တက်ပြက်လိုက်ဗျာ။တက်လောက်ွက်စင်ကပြင့်မိတ်မရပဲနဲ့ပြင့်ရင်ကျွန်တော်ထောင်ကြမှာပေါ့မဲလုံးရဲ့။တော်စင်တော်ခိုးပြီးပြစ်ရတာကွာ။ကျွန်တော်တို့ကစကားဝိုင်းရစင်ချောင်းဥတီပြောင်းသွားပြန်နေ။ကိုွေးဖိုးတေးစင်ရိုင်းမျိုးကျုံသွင်းပြီးတော့စင်ရင်ဖြစ်အောင်လို့လှုပ်တယ်ဆိုဘလို့ရောဗျအသေးစိတ်ရှင်းပြပါဦးဘုသူတာရှာတာပေါ့တောင်းမပြောလာတဲ့စကားကြောင့်မဲလုံးကဟုတ်တယ်ကိုကြီးဒီလောက်အကောင့်ကြည့်ပြီးတော့ရိုင်းနဲ့စင်ကိုဘလို့များရှင်ပအောင်လှုပ်တာရောကျွန်ုပ်ကတော့လက်ကျန်ရွှေနဲ့အိုးကိုတစ်ကြိုက်တည်းမော့တော့ပြီးတော့သူတို့မေးလာတဲ့စင်ကျုံသွင်းခြင်းအကြောင်းပြောပြဖို့မြင်ဘူးကြားဘူးတမအကြောင်းကိုပြန်တွေးပါတယ်အဲ့လိုပြန်တွေးတော့ခစ်တာငြိမ်သွားတယ်တောင်းဝနဲ့မဲလုံးကတော့ကျွန်ုပ်မျက်နှာကိုစိုက်ကြည့်ပြီးတော့ပြောလာမယ့်စကားနားဆွတ်နေ။စင်ကျုံသွင်းနေဆိုတော့ကားကွာ။စင်ရောင်းကိုသွေးဆောင်သွင်းလောင်ပြီးတော့ရန်ပအောင်လှုပ်တာ။တောစင်ရိုင်းမျိုးစနစ်တကျကျုံသွင်းပြီးတော့ထောင်ပန်းနေနေဆိုတာအိန္ဒိယတိုင်းရင်းသားတွေစီကစဉ်သက်လာတာ။ကျုံနဲ့စင်ပြီးတော့မောင်းသွင်းပြီးဖန်းစီရဲ့နေဆိုတာကေတာဓမ္မမဟုတ်ရင်ကျုံသွင်းကြလို့ခေါ်တယ်။စင်ကျုံသွင်းနေဆိုတာလူနဲ့နဲ့နဲ့လှုပ်လို့ရတာမဟုတ်ဘူးကွာ။အဖွဲမှာလူ30ကျော်လောက်လိုရဲကွာ။လူအများဆုံးအသုံးပြရတဲ့စင်ဖက်နေပေါ့ကွာ။စင်ကျုံသွင်းနေစွာလဲရာထဲကလှုပ်လို့ရတာမဟုတ်ဘူးအောက်တိုဘာလဆက်လောက်ကနေစလုပ်ရတယ်စင်ကျုံသွင်းတဲ့သူတွေကတော်ရဲတောင်နဲ့ရောက်တယ်ဆိုရင်စင်အုပ်စုလိုက်ရှိတဲ့နေရာတွေမှာစက်စားပြီးတော့နားတည်နေနေရာတွေမှာအချိန်နေလေးရှိရဲကွာကျုံသွင်းလို့အဆင်ပြေမဲ့နေအောင်ရွေးရတယ်စင်ကျုံတက်ဖို့အတွက်တန့်တော်တဲ့နေရာစင်ရိုင်းနေမကြခဏဖြတ်သွားရဲလမ်းစင်နေကိုခေါင်းနားနေရဲ့အရေးအဝါသကောင်းတဲ့နေရာစမ်းချောင်းရှိအိုင်နေရှိတဲ့နေရာနောက်ပြီးတော့စင်ရိုင်းနေဖမ်းမိရဆိုရင်တယ်ယူပို့ဆောင်မှုအတွက်အခက်ခဲမရှိတဲ့နေရာတောင်ကုန်းလည်းမကြမြေပြတ်တက်တက်လည်းမဟုတ်တဲ့နေရာမျိုးကစင်ဖမ်းမိရဆိုရင်တော့လစ်ကျင်ပေးရဖို့ကျဲပြတ်တဲ့နေရာကျုံဆောင်ဖို့အတွက်အနီးပတ်ဝန်းကျင်တဝိုက်ကတစ်ဝါပေါ်တဲ့နေရာစင်ရိုင်းနေအတွက်အဆိုင်အစာလွယ်တကူရနိုင်တဲ့နေရာမျိုးမှာစင်ကျုံကိုဆောက်ရတယ်စင်ကျုံဆောက်ဖို့အတွက်ဆိုရင်တောရဲမှာတစ်ဝါရဲခုတ်ရတယ်စင်ရိုင်းနေထောင်မှန်းဖို့ကြတော့တစ်ဖက်ကျဲတစ်ဖက်ကျဲနဲ့
စတုကံပေ60ရာနေ100တိရှိဖို့လိုတယ်။လိုအပ်တဲ့သက်ဝါရီယာဖြောင်းတန်းနေတဲ့ကျုံတကားတိုင်လေးလုံးကိုလိုအပ်တဲ့သက်ဝါရီယာဖြောင်းတန်းနေတဲ့ကျုံတကားတိုင်လေးလုံးတိုင်တလုံးအရှိရာ35ပေရှိတယ်။နောက်ထပ်16ပေအရှိရှိတဲ့ကျုံတိုင်အလုံး30 16ပေအထက်ရှိတဲ့မျောတန်အလုံး300လိုအပ်တယ်။ကျုံတိုင်နဲ့မျောရန်းတွေကိုဖြောင်းတန်းတဲ့သက်လုံးနေနဲ့အသုံးပြုပါတယ်။အကိုက်ခတ်ဖို့ထစ်တွေကိုဒါရဲတဲ့နဲ့တုံးပြီးတော့ချုံးနေအောင်လို့ရွေးထားရတယ်။ကျုံတစ်ခုတိစားဖို့အတွက်ဆိုရင်အုံးဆန်ကျိုးသုံးမယ်ဆိုရင်ပိတ်တာ200လောက်တောင်ကုန်ကြမယ်လို့မှန်းဆချင်ရတာပေါ့။ကျိန်လုံးတုံးပြီးတော့တုတ်မယ်ဆိုရင်ကျိန်ဒီအပင်ပေါင်း900လောက်ကုန်ကြနိုင်တယ်။ဒါတော့ဝါရဲကျုံးစောက်တဲ့စင်ကျုံးသွင်းတဲ့သူတွေပြောပြပို့တာ။ကျုံးနိုင်မျောရန်းတွေကိုတန်မရိုက်ပဲနဲ့အုံးဆန်ကျိုးကျိန်နဲ့တုံးပြီးတော့ဘူးလဲစည်းချည်ရဆိုတာလည်းအကြောင်းရင်းနဲ့ရှိရင်ကျုံးမမရဲ့စင်ရိုင်းနဲ့ဆိုတာကျုံးနိုင်မျောတိုင်းတွေကိုတို့တိုင်ဆောက်အောင်တဲ့အခါမှာအနာကျဖြစ်ပြီးတော့တန်းစိမ့်မိမှာစိုးလို့ပဲစင်ကျုံရဲ့အရှိန်မျက်နှာစာဖြစ်တဲ့အကျဲဘက်မှာဆိုရင်ကျုံတကားတိုင်ကိုထားရတယ်ကျုံရဲ့နောက်အကျဉ်ဘက်ကိုကျုံနိုင်နေနဲ့အလုံးပိတ်ရတယ်အရာကိုကျုံနောက်ပိတ်လို့ခေါ်ပြီးတော့အတော်တင့်ကြည့်ရဲ့အမျက်စုံအားကောင်းတဲ့စင်တို့အောင်းနေဆိုရင်ကျုံပေါက်ပြီးတော့လဲပြုံမကျနိုင်တော့တဲ့တစ်ပင်တစ်ပင်ကိုအနောက်ကနေအမခန့်အဖြစ်ထားရတယ်ကျုံတကားဝါရှိဘက်ကျုံတကားတိုင်လေးလုံးကိုရှင်နှလုံးနောက်နှလုံးစိုက်ထူပြီးတော့အလေကျုံတကောက်ထားတယ်။ကျုံတကလူကြီးခြေတလုံးရှိတဲ့မျိုးရိုင်မျိုးတလုံးချင်းစီကွက်ပြီးတော့နေရံလူမျိုးခိုင်မှပြုတ်လောက်ထားတယ်။မတ်တက်ထောင်တဲ့ကျုံတကရဲ့အောက်တာအရင်ကိုမျှနေအောင်ချွန်းထားတယ်။ဒီလိုချွန်းထားရဆိုရင်ကျုံနဲ့တကောက်ဖြုတ်ချလိုက်တဲ့ဆိုရင်တကရှင်းတိုင်ခြေအချွန်းတွေကမြေကြီးကိုစူးဝင်သွားကြဖို့အတွက်ပဲ။ကျုံတကဆိုတာအရှင်းလောက်ထားရတာမျိုးရှင်းနှလုံးနောက်နှလုံးတိုင်ဆိုင်ထားတဲ့တကားတိုင်လေးလုံးကြားထဲမှာအချက်ကိုပေ30အမြင်ဆွဲတင်ထားရတာမျိုးလေကျုံတကားကိုဆွဲတင်လို့မရနိုင်ဘူးစင်ရဲ့ရှင်အားနဲ့ဆွဲတင်ရတယ်ကွာကျုံတကားဆွဲတင်တဲ့ကျိုးဆိုတာလုံးပတ်က6လက်မလောက်ရှိတဲ့ရှော်ကျိုးတွေကိုသုံးရတယ်ဒီရှော်ကျိုးတွေကိုကျုံတကားတိုင်မှာကလပ်ဖြတ်ချီနောက်ထားတဲ့မောင်းခလုတ်တန်းမှာသုံးပတ်ကနေ၅ပတ်အထိရစ်ပတ်ပြီးတော့ကျုံအပေါ်ကနေအလျားလိုက်တွဲကြပြီးကျုံနောက်ပိတ်ကနေပြီးအမခန့်တစ်ပင်ကြီးတွေကိုချီနောက်ရတယ်အမြင့်ပေ30ကျိုးရှိတဲ့ကျုံတကားထိတ်ကနေတကမိုးရဲ့အတွက်လင်းစင်လေးတစ်ခုထိုးပေးရတယ်။လင်းစင်လေးကိုတကမိုးတက်သွားဖို့ဆိုတာစက်တက်လေးကလည်းတစ်ခုကိုကျုံရဲ့ဘေးလက်တန်ကနေအပေါ်45ဒီဂရီအတိမ်းဆောင်ထားပြီးတော့ပြင်ဆင်ပေးရပြန်တယ်။လင်းစင်အောက်မှာဆိုရင်တော့အရှိရပေ30လောက်ရှိရဲ့စင်စန်းဝက်လုံးနေအပေါ်ကအချက်ပေးဖို့ဝါကလက်တဲ့ဓမမောင်ရဲ့မောင်းတလုံးထားပေးရတယ်။စင်ကျုံတကားဝါနှစ်ဖက်ကိုဆက်ပြီးတော့တစ်ဖက်ကိုအရှိရ1900ကနေ1800အထိမျောတန်လေးတိုင်နေနဲ့ရဲလောင်းလက်တန်တစ်ဖက်ကိုတွဲပေးထားရဲကွာအဲ့ဒီရဲလောင်းလက်တန်ဟာဒီဂရီ60အပြင်ကိုဂရော့ပုံကားပြီးချသွားတယ်ဒီလိုဂရော့ပုံရဲလောင်းလုပ်ပြီးတော့တွဲတန်းထားတဲ့မျောတိုင်တန်းလုံးတွေကကျုံးကိုခိုင်းခန့်ဖို့မလိုဘူးအရန်တသဘောထားတာရဲလောင်းနဲ့စင်ကျုံးကိုတောစင်ရိုင်းနေမသိမရဲမရအောင်လို့တစ်ပန်စိမ့်နေနဲ့ပုံကွယ်ပြီးတော့ပုံစံဖြောက်ထားရသေးတယ်ဘဲလက်တန်ညာလက်တန်လို့ခေါ်တဲ့ဂရော့ပုံရဲလောင်းရဲ့ချန်စီယိုတလျှောက်မှာရှိတဲ့တပ်ပင်တွေကအပွားတစ်ဖက်ကိုလင်းစင်ငယ်လေးတွေနှစ်ခုသုံးခုစီထိုးစင်ထားကြရပြန်သေးတယ်။လင်းစင်လေးတစ်ခုနှစ်ခုအကွန်ဝေးကြတော့ပေ300နီးပါးလောက်ရှိရပေါ့။လင်းစင်လေးရဲ့အောက်ဘက်လက်တန်ကနေနောက်ထပ်တစ်ဖက်လက်တန်အောက်ထိရေလောင်းတွင်းဆိုရင်ကလန့်ဖြတ်ပြီးတော့တည့်ရွက်သိခွက်တွေကို3လေးလံအကွာနေတပုံကျစီဆွထားရတယ်။တည့်ရွက်ချပုံနာကလင်းစင်အောင်နာမှာရေနံစီအပြည့်ထည့်ထားတဲ့ဝါးကြီးတောင်တစ်လုံးစီကိုတပ်ပင်ရဲ့ဘေးမြောင်မှာအသင့်ထောင်ထားရတယ်။ဝါကြည်တောင်ထိတ်ဝါကိုကောက်ရိုးနေကျိုးလုံးကြီးတွေစစ်ထားတယ်ဓမ္မမဟုတ်ဘူးဆိုရင်တော့တက်ခအမှုစားရီကိုလုံးထွေးပြီးတော့ပိတ်ထားတယ်တောစင်ရိုင်းနေကိုကျုံးရှိအောင်ခြောက်လက်မောင်းလာတဲ့အခါကျတော့ကျုံးနဲ့တစ်ဆက်တည်းတွေ့ထားတဲ့ရဲလောင်းအေရီယာတွေကိုတောစင်နဲ့ဝင်လာရေးစွာနဲ့တပြိုင်တည်းအပေါ်ကလင်းဆောင်သမားတွေရလင်းပေါ်ကနေချက်ချင်းပြေးစက်နေအသင်ပုံထားတဲ့အမိုက်တွေကိုရေနံစီလောင်းပြီးတော့မီးရှို့တယ်တောစင်ရိုင်းနေနောက်ကိုပြန်မပြေးအောင်လို့မီးပေါက်မီးတောက်တင်နဲ့မီးပိတ်ထားရတာတနဲ့မိပိတ်မိတိုင်လို့ခေါ်တယ်။စင်ကျုံတစ်ခုမှဆိုရင်ပထမမိပိတ်ဒုတိယမိပိတ်ဆိုပြီးတော့မိပိတ်မိတာနှစ်ခုရှိရယ်။ပထမမိပိတ်ကြတော့အမိုက်ပုံကလေးမှာ30ကျော်ရှိပြီးတော့ဒုတိယမိပိတ်ကြတော့ကျုံကကျင်းလာပြီဆိုတော့ခုနှစ်ခုရှိခုလောက်ပဲထားကြတယ်။ပုံသေးတော့မရှိပါဘူး။ရဲလောင်းရဲ့အကျဉ်းကျယ်ခတ်မှန်းပြီးတော့တင့်တော်တယ်လို့လောက်ရတာပေါ့။စင်ကျုံသွင်းသမားတွေရဲ့လှုပ်တဲ့နဲ့ပညာအရာလို့တလို့အဆင်ပြေတယ်လို့လှုပ်သွားရတာပေါ့လေ။စင်ဖန်းကျုံးတစ်ခုရဲ့အရှိစွာတာမန်အားဖြင့်ကတော့ပေ40ရာနဲ့ပေ60အထိထားတကြတယ်။ကျုံးရှိအဝမှာတော့12ပေအကျယ်ရှိပြီးတော့ကျုံးရဲ့အနောက်ဘက်က6ပေလောက်ပဲကိုထင်ရကြတော့ပေ
สนับไปแล้วดอมเนี่ยไงกว่าเส้นเจ้าเย็นเนี่ยจะพามารอดอสัญญาเนี่ยมีเรื่องทวีบุเส้นเก่าทวีบีเด็กกับบ่าวตะกุศิเด็กกับบ่าวส่วนแม่เจ้าเนี่ยนี่เนี่ยดูด้วยบีอ่ะตีอีช่างกันกันกันต้องนำจีนเอาท่าอะไรเส้นเรื่องไม่เป็นส่วนเอ็ปเจนทุกคนนี่จะรอเส้นเก่าทุกตายอยู่ไหมอะไรเด็กกับบ่าวกูเชื่อไปยอมอ่ะทวีใจอะไรเด็กกับบ่าวชื่อเอ็ปมาไหมเป็นมาจงมาจีเนี่ยนิเวมาส่วนไปคัดลูกคนเลย ยัดต้องใจเสียงอาคุอันนี้เสียคู่ที่อดีตจุดเด่นเล่าถ่ายประกาศการตรีกันปงเดินสืบย่อตรีกันจ้าส่วนใหญ่อยู่ข้างๆข้างๆใส่ทุ่ยอาเซนเต้นในส่วนนอแต่เป็นในปีโลจีบุกเอาหน้าบ่ตรีกันปงประกาศจะเนี่ยมีเพียงในอิมยังอ่ะเซนี่เอเจนต์เราอยู่ไม่ถ่ายแต่มาจงมีปีอ่ะจงทุ่งลายเซนี่อ่ะจีอดีตอะไรประกาศที่มาจะจัดเด็ดเทปย่อเชื่อบ่าวไปรู้จ้าอยู่ลาเซียบุประมาณนั้นลิจันเต็นใจอ่ะ เส้นเทนี่เสียวเทนจังเทนี่เส้นสกัดจ้ารอจะโน้เลยมาเปลี่ยวจะเปล่าเส้นจังตัวนี้ทำมาไว้เป็นบ้านตลุอันที่เลี้ยงย้ายได้ยาเส้นจังตัวนั้นเวลามั่งหัวตาตาว่าเปลี่ยวลายสกัดจะไปหกป้าจะกูกูมาไปส่วนนี้อาจจะไปยามาเจ้าเสียไปยาท่านนี่เส้นเลี้ยวเลี้ยงเจ็บปวดจ้าจะโดนจ้าละกูอีพอดีจ้าระบ่ไม่ลงเย่เส้นนี้ส่วนยังเส้นมาเปลี่ยวไปเนี่ยลู่ยังเปลี่ยวจะเนี่ย ตัวเย่เองอาคงแค่ในเชิงที่สามจุ้ยเชื่อมใจไปทายนับวันเสียงในอาเนี่ยเปียวแม่ชอบเรื่องเชิงเจ้าโตมาเสียงลิจิมเป็นเมตัวสาลินเนจุ้ยชิลินเนจับเปียวตัวตะเคียนเพื่อตีมาเปียวเราได้เปียวลิจิมเปียร์จะนับเปียวร่างจำเชื่อมาแต่จะปูวินันเนี่ยกว่าสกามิสเซ่เชื่อกูเอาลูตารุยปาตาสกากาเอ็นยาเซนเทนีเซงกูเทนเจ้าขันสิเร่ปาตาสกาเวลุตุเตติวิอาเปียวเลย จานนี่เลยแต่ช้าเส้นพันนี่ยอมไม่ใช่อยู่แล้วกูอีพอดีมีการชี้ล้างสุดเลยเส้นพันนี่จะมีอยู่สิ่งเดียวเส้นบัวนี่ดอสิโอโจกุนี่เนี่ยเป็นพันนะจ้าเล็บที่ยาตาป่าวอะไรเส้นพันต่อมาสวาลิจันทายเส้นมันนี่ดอสันที่อยู่มีอาขอบอยู่โจกุนสุดเป็นอยู่พันนั่นเลยอาเตยเสียงเท้าจังว่าเปียบยามีสกับเปียบยาลงโนอาเท้าปีกว่าตาวายะจะนกการสกับเปียบยาลงโนอาเท้าปีสุดรอชินุจันจะคุ้งเหตุได้ ที่เอี่ยมเอาสูบพูดที่เอี่ยนับยาลุยที่เอาอัตเต้เนี่ยชาววัชิมาเล่นจีเลยจ้ะเว้นสีสันเลยอัตโต้โบรีเนี่ยเลยทายลุดิสูดจุ้ยชาวจ้าตาเรจ่าเรามาชมว่าลาบายอัตเต้เนี่ยเสียงยังไม่กลิ่นเดียวกูเลยจุ้ยยัยจะนกการอ๋อก็เป็นการเสียงไปอ๋อชาววัชิโอตัดตัวลิลล์หน่อยจะนกป่าวไปพูดที่สุดละคือว่าอยากลาจ่าเนี่ยจุ้ยเองบอกจ้าจ้าวเอเดียวรอเองบอกเพิกคนนี้เข้ามาไม่เล่นเนี่ยตาว่าอะไรตัดทีไป จริงๆเนี่ยสตาร์เช้ากูเราไปพบจะมีผู้ชายจีนคนนั้นจับจริงๆเอาไปก้าวสั่งรถที่ไอ้รถเดียวกันรอช่วยกันยังมันจะรู้จะนึกว่าเนี่ยเราเว็บยังใหญ่อุ้นไม่อยากมองยังเราคอยจ้ารออุ้ดมาเลยออกมาเลยแล้วยังกี่จ้ารอมองพูดเดียวคิดว่าเล่นแบบจะงานจะรู้ปะพลอยยี่จีกี่จ้ามีอาจจะเล่นแบบเสียจะนานเลยจ้าเลี้ยวรถที่จะจ้าเลยที่จะมาอุ้มมองเนี่ยจบยามาบอกว่า มองพูดอีนี่เนี่ยจริงๆสุราชงน้ำมันเดียวจริงๆพลุมยูเลียบอยู่จนเราตีน้ำเลยอุมามเนี่ยตัวใหญ่จะบอกเอเทียนในน้ำเปียกเอาวันนี้ปัตไทจะจ้องแค่เสียพิซซี่เล็กที่คู่ทับดีเปียโนจะเอาไปกบพิพิธสัมพันธ์จะนกการอเอาไว้เอาการฉากามีที่อายาเลสุราตีลูเรสเซนเน่เซนวันจะสั่งสั่งจีอันนี้เอาไว้กบเพชรชาลัยเปียกเข้ามารออันนี้เอาตัดตาในทุ่งเราทาร์มิวต์มีเดียวเย่ ปงบันตะแดงสุราตุยัยเดี๋ยวชาจิมาพูดดีอุมามยังกำไปหลายชั่วโมงอยู่เลยพอป้าเมลูเทมัตชาเรสบะเมจ้าสายเจ้าตาเรียวไก่มาอยากตะลุลีแลนี่เชคเมนต์มีเดียวเยอวิสาเรียววิสันชาเรกุนิฮันชาลาปาเรมิงเกลิเดียปงกุโรอันนุสัยทุสันชาเรปะปุปัญญาเชยเลยอยากการลีซาที่จุบอยากกำลังไหลชั่วโมงยังไม่ลงเหนียวจีโรขณะจีน ฉันนอนตะโกนร้องจะไล่ตะลุจงน้อยไปเจ้าตัวอากุลจำลูรำเสด็จแต่ในกบยากระตีพันธ์ไทยลายอาจารย์ว่าเจ้าทุ่งเชมเป็นคนเลี้ยงยันลงว่ารวมยันลงเนี่ยคุ้ยช้ำยาวจุนยาจังมาไปยันลงเจนสงนันเนี่ยจะไล่ตะลุจงน้อยเจมเสด็จอภิวามยันตาบอมารออันนั้นยาวยันสันไม่เมลีชินีปิโยอะไรยันลงว่าเลยเอ็มจะมาทุ่งเซนอ้อเสียก้าวมาเลยแต่ชาจิมียาคามารอ เจ้าตาผิวบอมาอันนั้นยาวเจ้าแม่ก็เลยชินในจิมเสด็จสวัสดีย์จะนกการเจ้าทูอุ้มมามยังกูเปลี่ยนไปไหนดี
ဒီချိန်မှာတော့တာဝနဲ့မဲလောကဧည့်သည်တွေတော့ရင်နွေးချက်အိုး၃ဦးနဲ့အတူစသား၆ဖုတ်သုံးပကံလာချပေးတယ်။ဒါနဲ့စကားဆောင်ခဏဖြတ်တယ်။တာဝကကျွန်ုပ်ကိုမသိမသာအကဲခတ်တော့အုံမဝတ်သူခိုးကြည့်အောင်တွေ့ရပြန်တယ်။သူတို့နေရာမလန့်မကန့်မှထိုင်လို့ကျွန်ုပ်တို့ပြောမယ့်အကြောင်းအရာရောနားစွန့်တယ်။ရုပ်ထုလျာမထူးဆန်းလာမှဖို့တည်။ထူးဆန်းနေဆိုတာတဲ့အနုပညာအကြောင်းသိမသိရဲ့ကျွန်ုပ်လိုလူတော်မှရုပ်တုကိုထုလုပ်တဲ့ဗပုစီအောင်လေးစားမိရဲ့တကယ်ကိုအနှုတ်ဆက်အောင်လို့ထုဆက်ထားတာ။သူစနာရောမျက်လုံးမှာထည့်ထားတဲ့ကြောက်ပဲအဲ့ဒီအဖြူမှာအနက်ပါပြီးတော့လူမျက်လုံးနဲ့တူတဲ့ကြောက်မျိုးဘလို့ကနေဘလို့ရှာပြီးထည့်ထားတာလေဒါနဲ့ကျိန်စားနဲ့တရုတ်တူနဲ့ဘလို့များပတ်သက်လို့လဲဥပောင်းမြင်အစပြောရမယ်ဆိုရင်ဥရောအဖိုးကအင်္ဂလိပ်ခေတ်ကတော်ရင်ဆူဇန်လေးလာရင်မျက်နှာဖြူတစ်ဖွဲနဲ့ပကိုးရုံးမှတော်ရင်ကိုရောက်သွားတယ်ဥအဖိုးနာမည်ကတော့ဥငတ်ထင်လို့ခေါ်ပါတယ်သိရမလားဒီကောင်နဲ့ကလူတွေရှာမတွေ့ရရှာပါတဲ့ခွာမျိုးစိတ်တယ်ရှာမယ်ပြီးတော့သူတို့နာမည်ပေးအဲ့လိုလှုပ်ရှင်တဲ့သူတွေလေမြမပြရတက်ခွားရဲ့ထဲမှာတော့သူတို့နာမည်နဲ့ရှာပါတက်ခွားရှိသေးရပဲဒီကြောင့်ကထားပါအဲ့လိုနဲ့အင်္ဂလိပ်မျက်နှာဖြူတွေနဲ့ဥရောအဖိုးကတော်ရဲကိုတလ9တင်းရှိနေကြရဲ့နဲ့တနေ့ကျတော့စင်တကာပုံစံတောင်းရင်တလုံးအနာကိုရှောက်သွားကြတယ်ဥငတင်ကအဲ့ဒီအချိန်ကအသက်က20အရွယ်ခန့်သာရှိပါသေးတယ်ငတင်နဲ့အင်္ဂလိပ်မျက်နှာဖြူတွေကတော့လမ်းပြမှုစုတစ်ယောက်နဲ့တော်တွင်လဲ့လဲ့နေတာတလပြည့်ရနေတော့စင်တကောင်နှမောင်းကိုအပေါ်ကိုလှန်တင်ထားတဲ့ပုံစံရှိရဲ့တောင်ကြီးတတောင်အနာကိုရောက်လာခဲ့ကြပါတယ်။သူတို့အဖွဲ့ကအရှိတ်အရက်တောင်ချီဘီကိုရောက်တော့လူတယောက်ဝန်သားယုံလိုင်ကောင်းတစ်ခုတွေ့တယ်။လိုင်ကူအတွင်းဝင်ကြည့်တော့အင်္ဂလိပ်မျက်နှာဖြူတွေကပြောလာတော့လေလုံလာတဲ့လိုင်ကူဆိုရင်လူမျက်မျက်ဝန်ပါကအောက်ဆီဂျင်ပြတ်လက်ပြီးအသက်ရှူကျက်မောင်စိုးရိမ်တာကြောင့်ငတ်တင်တဲ့လမ်းပြမှုဆိုးနှစ်ယောက်ကိုရှိရာအရင်ဝင်စီပါတယ်။ငတ်တင်တဲ့လမ်းပြမှုဆိုတာလက်နဲ့တမီးကိုစီလက်နဲ့ကိုစီကန်ပြီးတော့ဂူအတွင်းဝင်နေ။လိုင်ကူအတွင်းစဝင်တော့ပင်ကူအင်ဂျီရီယာပိုက်ကုန်နေလို့ရှက်ကာနေရကြောင့်အခြားသောသားကောင်များအဝန်ထမ်းမရှိဘူးဆိုတာကိုတော့လမ်းပြမှုဆိုးရီယာနားလည်ပီးသားဖြစ်ပါတယ်။ပင်ကူအင်ကိုဖယ်ရှားပြီးတော့လူတယောက်လျှောက်တာရောက်လမ်းအတိုင်း5မိနစ်လောက်ဝင်သွားလိုက်တဲ့အခါမှာတော့ကျဲဝန်းနဲ့ဂူခမ်းမတစ်ခုရောက်တယ်။ဂူခမ်းမကတော့ပင်းစဲပချာလေးလောက်ကျဲဝန်းနေဘေးပပလည်းနေရန်လေးပတ်မှာတော့တောင်းပုံစံလေးရှိလို့အမိုးကအခုံးလေးဖြစ်ပါတယ်လက်နဲ့တံမီရောင်အောင်မှာတော့လင်းတို့ရဲ့အဆုလိုက်အပြုံလိုက်ပြန်တန်းနေအောင်တွေ့ရတယ်ကိုအောင်ချီမှာတော့လင်းတို့ချီရရချီမျက်စီအောင်မှာမြုပ်မတက်ဖုံးနေပါတယ်လင်းတို့ချီနဲ့နေရာလွဲပြီးတော့အသက်ရှူရခက်ခဲရတော့မရှိဘူးဘယ်နေရာမှာများလေးဝင်လေးထွက်ပေါက်ရှိတယ်လေလို့ငတ်တယ်မတွေးတအောင်ဖြစ်တယ်အင်္ဂလိပ်မျက်နှာဖြူတွေကိုအသက်ရှူရအစဉ်ပြေကြောင်းပြောပြီးတော့တွားခေါ်ကြတော့မျက်နှာဖြူတွေလည်းလိုက်လာကြတယ်။မျက်နှာဖြူတွေကလိုင်ကူခမ်းမနေရင်အောက်ချေမျက်နှာချက်တွေကိုစစ်ဆေးကြည့်ရထူးခြားချက်ကိုတွေ့တယ်။ရှေဟောင်းဘယင်မင်းညင်မင်းသားမင်းသမီးမိဖုရားမူကြည့်မက်ရညီလာခံဝင်နေကြတဲ့ပုံစစ်တီတော်တွေစင်တက်မြင်တက်ခြေကျင်တက်တွေနဲ့စစ်ချီနေကြတဲ့ပုံတွေကိုတော့ကြောက်သားနေရမှာထွန်းထူရေးထိုးထားကြတာကိုလည်းအော်ပွေရတွေ့ရပါတယ်အင်္ဂလိပ်မျက်နှာဖြူတွေကရှေဟောင်းကြောက်ထွင်းပကြီးရီကိုလိမ့်လာနေတဲ့အခါမှာငတ်တင်ကတော့အခန်းပတ်လေကိုရှောက်သွားရနေအခန်းတောင်နေရန်တနည်းအားမှာကြိုက်ငယ်တစ်ခုတွေ့ရတယ်အဲ့ဒီတွင်းဆိုင်အတွင်းအနက်ရောင်မင်းသမီးရုပ်ကလေးတစ်ယောက်ကိုတွေ့ရတာကြောင့်ဘသူမှမတွေ့ခင်မှာပဲအဲ့အတွင်းကိုအလင်းမြန်ထည့်လိုက်တာဖြစ်ပါတယ်သူရဲ့စိတ်ထဲမှာတော့ဒီယုတ်တူကရှေဟောင်းပစ္စည်းဖြစ်ပြီးတော့အလွန်တန်ဖိုးကြီးရဲ့ပစ္စည်းတစ်ခုလို့ထင်တယ်ငတ်တင်အယုတ်ကိုယူပြီးတော့မကြခင်မှာလိုင်ကူကြီးတစ်ခုလုံးကငလင်လောက်တလို့တိမ့်တိမ့်ခေါအောင်တုံလောက်တာကြောင့်ဂူပြိုကြောင်မအောင်ဆိုတာနဲ့အားလုံးအပြင်ကိုထွက်ပြေးလာကြတယ်။စင်တောင်းအခွာပြီးတော့ရန်ကုန်ပြန်လာတဲ့အချိန်မှာတော့ငတ်တင်တယောက်အနက်ရောင်မင်းသမီးယုတ်တို့တခါရွှေဆောင်လာခဲ့ပါတယ်။အိမ်ရောက်တော့ငတ်တင်အယုတ်ကိုသိချကြည့်။အလွန်ကိုမှလက်ရမြောက်လာတဲ့ရှေဟောင်းမင်းသမီးအယုတ်ကလေးဆိုတော့သိတော့သူအယံဝမ်းသာတယ်။ဒါပေမဲ့ငတ်တင်ရဲ့ပြောကတရှည်မခံပါဘူး။တညမှာတော့ငတ်တင်အိတ်ဆက်တဲ့အချိန်မှာသူစားအိတ်မတ်တစ်ခုမှတ်တယ်။ငတ်တင်အိတ်မတ်တင်မှာတော့ရှီဟောင်းမင်းသမီးအဝတ်စားတွေကိုဝတ်စင်တာမင်းသမီးတယောက်ရောက်လာတယ်။အဲ့ဒီမင်းသမီးကကိုနေဟန်ထားမျက်နာလှပတယ်ဆိုပါမယ်။အသားရဲ့တကောလုံးမဲနေနေတယ်။မဟုရမင်းသမီးလို့ငတ်တင်စိတ်ထင်မှစိတ်ပြီးနမေပေးလိုက်တယ်။နေဟာငါရဲ့နေရက်ကနေငါ့ကိုယူလာတယ်။တကယ်လို့ငါ့ကိုပြန်မပို့ရင်နင်းတို့မျိုးဆက်အသက်50တန်းမကျော်ပါစေနဲ့လို့ငါကြိမ်တယ်။နောက်တစ်ခုကငါ့ကိုယူလာတဲ့နင်းတို့မျိုးနွယ်လက်ကလွဲပြီးငါ့ကိုဘယ်ကိုမှ
ခေါ်သွားလို့မရအောင်ငါရှိနေတဲ့မြန်မာနေတော့မျိုးဆက်ပေါ့ငါကြိမ်စာတည်နေစေရမယ်ငါထင်ရတော့ထူးဆန်းတဲ့အိမ်မကြောင်လက်နိုးလာပါတယ်သူကတော့အိယာပင်စပွဲပေါ်တင်ထားတဲ့အရုပ်ကိုတစ်ချက်ကြည့်ရင်တုံပန်းတုံဖြစ်ပါတယ်သူမအိတ်ခင်မှာတော့အိယာပင်တစ်ဖက်ကိုလှည့်ထားတယ်မဟုတ်ရမင်းသမီးရုပ်တူကသူ့ဘက်လှည့်ပြီးစူးစူးဆိုင်ဆိုင်ကြည့်အောင်တွေ့ရတာကြောင့်ဖြစ်ပါတယ်ငါထင်ရတော့သူရဲ့အိမ်မက်ကိုသွေးလေခြောက်ချာပြီးမှတ်တဲ့အိမ်မက်လို့သဘောထားပြီးတော့အယုံကြည်မရှိပါဘူးရေဟောင်မဟုရမင်းသမီးရုပ်ထုကိုရောင်းချဖို့ကြိုးစားတယ်ဒါပေမဲ့အယောင်းဝယ်ရအကြောင်းမျိုးနဲ့ပြတ်သွားတယ်တချို့အယောင်းဝယ်ဖြစ်သွားပြန်တော့လေမဟုရမင်းသမီးအရှုပ်ဝယ်သွားတဲ့လူကညဘက်မှာပဲမဟုရမင်းသမီးရုပ်ကိုပြန်လာပို့တယ်မင်းသမီးဟာသူတို့စီကိုညဆိုရောက်လာပြီးတော့ငထင်းစီကိုပြန်ပို့ဖို့ချင်းချောက်တယ်ချင်းချောက်ပြောလို့မပို့ရင်တော့အိမ်အတွင်အရေးရောင်ပြပြီးသွားလာနေကြတာကြောင့်မထားရဲကြတော့ပဲနဲ့အောက်စင်းနဲ့တောင်းတောင်းပန်ပန်ပြန်လာရောက်တက်ပါတယ်။ငါတင်ရတော့အရုပ်ကိုအကြောင်းပြုပြီးတော့ငွေကြေးတော်တော်များများရှာတဲ့သဘောထားမှကြာနေတယ်။တကူတကာသွားလာရတဲ့ရိုးမှတောနေခြင်းအတွင်းအရုပ်တရုပ်ပြန်ပြီးတော့ပို့ဖို့ဆိုတာသူမသွားနိုင်ဘူး။ချင်းချောက်တဲ့အိမ်မက်တွေထပ်ပြီးတော့မမက်တော်တဲ့အတွက်မဟုရမင်းသမီးရုပ်တို့ကိုလည်းသူအိမ်မှာပဲတင်းစဲထားလိုက်ပါတယ်။ဒီနေရာမှာတော့တနစ်လေတစ်ကြိမ်တော့မဟူရမင်းသမီးသူ့ကိုလာပြီးတော့တတိပေးစကားပြောတယ်။အတူချုံပြောရမယ်ဆိုရင်မောင်ဖိုးတရေဦးတို့အဖိုးငထင်ရအသက်50ပြည့်ရဲ့နှစ်မှာပဲနှလုံးဖောက်ပြီးတည်သွားတယ်။အဖိုးပြီးတော့အဖေအဖေရမဟူရမင်းသမီးရုပ်ကိုအမွေပြက်လက်ဆင့်ကန်အမွေဖြစ်ရတယ်။အဖေကလည်းအသက်50ပြည့်ရဲ့နေ့မှာပဲဖျားသွားပြီးအပြန်ဗရိတ်ပေါက်တဲ့ကားတစ်စီးနဲ့ဝင်တိုက်လို့တေးပြန်ရော။အခုဦးအကိုဒူမိုင်းအုံမဦးတို့ရဲ့အဖေအသက်50ပြည့်ရဲ့နေ့မှာလင်မယားနှစ်အောင်လုံးကားမောက်ပြီးတော့ဆုံးသွားကြတယ်တလှကြပြီဒါရီယာတိုက်ဆံမှုမဟုတ်တော့မှဖို့တင်မဟုရမင်းသမီးရုပ်ထုကြောင့်ဒါရီဖြစ်တာဥပအစတီကြောင့်လည်းမသိဘူးဒါပေမဲ့လွန်ခဲ့တဲ့တစ်ပတ်စာကြည့်ခံဝင်ရှင်တော့အဖိုးရဲ့ဒါရီကိုကြည့်ရောမှမင်းသမီးရုပ်ထုကြောင့်လို့သိရတယ်အဖြစ်ပြက်တရားတော့ဒါပါပဲမှဖို့တင်ဥမောင်မြင်ကတော့ထူးဆန်းလာတဲ့မဟုရမင်းသမီးရုပ်ထုရဲ့ဇက်ကြောင့်စုံကိုရှင်းပြခြင်းကိုတော့အဆုံးသတ်လိုက်တယ်ဦးရဆက်ကြောင်ကြားရလဲစိတ်မကောင်းပါဘူးဗျာကျွန်တော်အတက်နိုင်ဆုံးကူညီပေးပါမယ်တနေ့ဦးအဖိုးကစင်တောင်မြေပုံနေပါလေခြံထားခဲ့လားမြေပုံတော့မထားခဲ့ဘူးအဖိုးလည်းလမ်းပြမုံစုံနဲ့သွားတယ်ဆိုတော့နေရအတိအကျသိရပုံမရဘူးစင်တကောင်နှစ်မောင်းကိုအပေါ်ကိုလှန်တင်ထားတဲ့တောင်လို့ပဲရေးထားတယ်ဒါဆိုရင်တော့နေနေတော့ခတ်ပါဗျာဘကိုးရုံးမှကျဲတယ်လေရှာဖို့တော့တော်တော်အချိန်ပေးရလိမ့်မယ်ကြာကျင်ကြာဝစီမောင်ဖို့တင်အတိအကျတော့ဒီမဟုရမင်းသမီးရုပ်ထုသူ့နေရာသူပြန်ရောက်သွားတယ်ဆိုရင်ကျေနပ်ပါပြီ။မောင်ဖိုးတေဦးဆောင်ပြီးတော့မှစင်တောင်ရှာပေးပါ။တခုတော့ရှိပါတယ်နော်ဦး။မြို့မှာမြို့စည်းကမ်းရှိတယ်လို့တောမှာဆိုရင်လည်းတောစည်းကမ်းနေရှိတယ်။အဲ့တော့တောတောင်တွေသွားတယ်ဆိုရင်တော့စောင်းရံရှောင်းရံနေရှိပါတယ်။အဲ့တော့ဦးအပါဝင်အဖွဲ့သားတွေကလည်းကျွန်တော်ပြောတဲ့စကားကျွန်တော်ပြောတဲ့စည်းကမ်းတွေကိုလိုက်နာဖို့တော့လိုပါတယ်။ကျွန်တော်ဆရာကြီးလုပ်ပြီးတော့ပြောတာတော့မဟုတ်ပါဘူး။ဒါအောင်လည်းနားလည်ပေးစေချင်ပါတယ်။နားလည်ပါတယ်မောင်ဖိုးတေ။ဦးရဲ့လူတွေကိုလည်းမောင်ဖိုးတေပြောတဲ့စကားတောစီကန်းတွေကိုလုံးဝမချိုးဖောက်ဖို့အတွက်ဦးပြောထားပါမယ်။ကောင်းပါပြီ။ဒါလို့ဆိုရင်ဒီမှာတညလောက်အိပ်ပြီးမနက်ဖြန်ခီးထွက်ကြတာပေါ့။ကျွန်ုပ်နဲ့အတူတော့တပည့်နှစ်ယောက်ပါမယ်။ဟိုနှစ်ယောက်နာမည်ကတာဝ။တယောက်ကတော့မဲလုံ။ကျွန်ုပ်ကတော့ခရီးစဉ်အောင်လိုက်ပါဖို့အတွက်ဆုံးဖြတ်တဲ့နေရာမှာမဲလုံနဲ့တာဝပျော်သွားကြတယ်။တာဝကတော့အပျော်ဆုံးပါပဲ။ချုံမလှပတဲ့အုံမာနဲ့ခီးသွားရမယ်ဆိုတော့တဖက်သက်စိတ်ကူးရည်နဲ့သူပြောတဲ့ပုံရတယ်။ဦးမောင်မြတ်တို့အဖွဲကစွတ်စွတ်ပေါင်းလူ၈ယောက်ဖြတ်ပါတယ်။စာမဲအိမ်မဲအိမ်တွေကိုနေရာခွဲပြီးချထားလိုက်တယ်။ဦးမောင်မြတ်တို့တူဝဲရေရောတော့ကျွန်ုပ်အိမ်မှာပဲတဲခုကိုပြောပါတယ်။ဇန်နဲ့၆ယောက်ကိုတော့မဲလုံးအိမ်ကို၃ယောက်၊တာဝအိမ်၃ယောက်ညစာကျွေးဖို့အိပ်ဆက်ဖို့အတွက်နေရာချပေးလိုက်တယ်။ကိုကြီးဖိုးတေဦးမောင်မြတ်နဲ့အုံမဦးရောတော့ကျွန်တော်တို့အိမ်မှာတဲပါစေ။အိမ်ကစက်ဖောက်ရိုက်တက်ပြီးတော့အဲ့ဝပြုတ်ပါမယ်ဗျာခွေးကမဲကြံကမသိဘူးထင်လားဟမ်စောက်ကန်လိုက်ရဒီကောင်နဲ့သွားမဲလုံးအမှားရအောင်မယ်နော်အဲ့တဲ့ရီကိုအရက်ဆိုင်ခေါ်မသွားနဲ့ပြဿနာဖြစ်တယ်ဆိုရင်မကောင်းနော်ညနေဆောင်ရီမိုးချိုးပြရနဲ့အရက်ဝဲလာပြီးတော့ကျွန်ုပ်ချင်တယ်မှာလာပြီးတောက်ကြတာဝမင်းရဲ့ကြက်ဖာယိုဘူးတင်တဲ့ကာလာတာချက်ဖို့ယူလာခဲ့ဟာအဲ့ဒါအဖေမွေးထားတာဗျတိတ်သွားကျွန်တော်ထိုးလိုက်မယ်ဘာကွာကောင်မလေးနဲ့သူ့ဦးလေးကြတော့အိမ်ကစဖာရိုက်တက်ပြီးချက်ကျွေးမစို့တခြားလူတွေကြောင့်စေတနာမရှိဘူးယူလာခဲ့စမ်းမယူလာအောင်ဆိုရင်အုံမဦးကိုမင်းမကောင်းကြောင့်နဲ့ငါအကုန်ပြောမယ်ရှစ်ခိုးပါလေကိုကြီးဖိုးတရားယူခဲ့ပါမယ်ဗျာကောင်မလေးကတော့မဟုတ်တိုင်းသွားမပြောစမ်းပါနဲ့
Jono do siya the bed don't yaw garo. Either in a way any yama, a season swinny zanzan pibai. Dawa diaw garo, Oma ugo sidna bore surauro, Jono yitin is over me, Nena didi tabi or chowla lady. Jono sanib de yaw door. Umam no duwajin at Jono sani o mesa be. Jono sanine Oma uaro, Mamma tazan suro. A saint to a dream, Sagalas on tavi kinwa die. Mamma dinaya minkle never do no. How did you, Molly? Mamma Robbie Mabby, not by Piani. These are Munis so warily. A gona ain't out of your deal, Jalara. Ha, my Lila. Go what they are, nay, I saw your desoro. Mamma Ruy, meow ye, and now meow titty ye bought. Oh, my warro, do my purest ago to my boy Jarabon at the kicky. The nose and nina, oh, my purest agario. The men not on them hope who saw me. Sagao did your need, Jarisoro, now pay up your raga, a shitty zani. Uam yangaro keep an arisoro, cannot appear a sade. A go a key to a name, a marcy out dally. The gazo, the la we as yaga lunyaga. Pusan so ariso, I to go his a banubo. Go you put the ya, can you canaka not to ariso? Do ya so like a new zavore? Money ne go you put the early lurry key to aro, ain't she mad down in a same bula. Biro. ညဉ့်ညနေစိတ်ကောမဝင်ဘူးလားတအားတော့ညီမလေးရေမိမကြောင်နေနေကြောင်တခါတလေကြောင်လေစိတ်ပူရပေါ့အဲ့ဒီစိတ်တွေဝင်တာပေါ့လေမဝင်ဘူးပြောရင်လေးရကြမယ်ဒါပေမဲ့အကိုရေကိုကျင့်တရားနဲ့တိတ်ခါစိတ်နဲ့စိတ်ထားတွေတည်ရဲဆိုတော့ကိုကကိုပဲပြန်ပြီးစိတ်ရှွာရပေါ့တခြားကတော့မစိုးရင်ပါဘူးအကိုကတော့အန်ဂျီတခုခုကိုကြုံမအောင်ပဲနေတိုင်းနေတိုင်းစိတ်ပူရတာပြင်နိုင်တော့သူ့ခီးရမသွားစေချင်ဘူးအန်တ
Gwe po de ne ma ma lai pat de. Diao se go diao na le be biwa chen le chit de pao me no. Nyama le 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 ay nao piu me soy ma ma lo gang gong zane. Gang gong ma po gwe. Da le nyama le ya, chuchon la la li ba be. Chit du yi zao shi ma po. Ma ma cho rao ra ma mi ba bu. Jao no wa ro se ka zari a yue zuro. Yi zari a piu ro ta ke bu re. Da ke o nene ga ga chi ya le chit du yi zao ra ma shi de ba u. Zin o ga ro. Ong ma uwa chit du yi zao ma shi bu zuro. ตาว่าอมเนี่ยลงเนี่ยปี้ไปเหมือนเลยงาก่าวอยู่ที่เขาตัวกันงาบ้าซะอีหลุสุดจังเลยดิญาณิสาวเฉิงสรตาว่าเนี่ยแม้ลงก็รอเอเดรียวขอไปจนเอางูชอบดิตาว่าละเตียจะไปตางาเสร็จแล้วเสียจะพาอยู่ไปไปยอบุตรอยวยตอจะลงเลยไปจะกูตะไปยอคุเทลุบุตรเนี่ยจะตางาละตาฉะดิตาว่ากูรายไม่รู้จังวันดิตาว่าเยเอเดรีตาวผู้อึด ญาติสายอาจจะต้องไปยังกว่าจนเห็นฉันนี่มาเอาเลยกูไปดิหัวกลางไม่ลองลุ่นไหลเลยเปล่าแต่ว่าสกาจังจะนุ่งเปลี่ยนเลยดิชัวร์ตัวเปลี่ยนชัวร์ยังสายเสียงมันไม่อยู่ปูเป็นนี่บุนี่ได้นี่ได้จำไม่ใช่จำชาตัวหลานนี่แต่ว่ากูรอทุกทุกเส้นเส้นยันนี่ยังสุดตัวเปลี่ยนเลยไปแต่เล่นแต่ไหนเนี่ยแต่ว่าจะกล้าตาชักเกลียร์รอเชื่อว่าจะไม่มีเวลามารอพิจารณาจะเข้มไปเอเดรียวแต่ว่าเนี่ยไม่ลงนู่นเนี่ย สาบุตาบุไว้มวยสีสันไปใจอ้วนเนี่ยจะนกกระโรก็จะเอาไปใช้เนี่ยอ้วนเนี่ยตู้มาปาร์ในงานชาพิเศษวิสกี้ไปเลี้ยงเพื่อนเนี่ยนายเอาตาจะกาลาตาเนี่ยเต้าสาลัยใจแต่ในมังผู้เดียวดอริโอตัวหลานเนี่ยสุดจะคุ้มยี่จิโอไหมจะดูบารุสว่าจะเกี่ยวชีเลยสวัสดีเลยสุดอะไรหูละจะเนี่ยพัตเตอร์บิโอวัตถุเรียบพับผู้เลยแต่ไม่พักก้าวยังไม่ยี่ทาราลาสว่าที่จะลงไม่ยาวะ ไอ้ยักษ์กูเดียวทุกคนต้องไปยังเชียงมาโรอู่อ่างเนี่ยไม่ลาเลยสกาวเชื่อไปเลยอ่ะรอจะโน้ยสันนี่เนี่ยออกมาอู่ว่าจะโน้ตัวน่าวันทามไปอ่ะจะโน้ตพี่ไม่สกาวอยู่น่าสนเลยเอเดรินเนี่ยตาว่าไม่ลงนวลกับสกาวได้ตัวเลยจะโน้ตพี่ลาเลยสกาวน่าสนนี่จะเป็นปงใจจะตีอยู่อ่ะรอจะโน้ตจะบุรายชีบุรีสันนี่เลยไม่ให้ชีบุรีจะกงอู่จะโน้ตเจ้าเขยเลยสันนี่เป็นตัวมาโรมาพี่พี่เสด็จอยู่ อะไรสักแล้วเปล่าๆไหมจะกงูจะโน้ตดูเช้าเขยอะไรเชียวจะโน้ตมาสนิมสิเดียวจะเป็นเลต้ามาสิเดียวเนี่ยจะกูรอดอเรลเล็บไปอเมริกันเนี่ยเฉยเฉยไปจะโน้ตก็รอดอเต่าเนี่ยจะมาเจ้าเทเล็บไปตัวลายเนี่ยตากาวน่ากูลายเองจะขาดยันสวยน้องไม่ชอบผู้เลยดอเต่าเนี่ยจะมามีสิเลยเล่ามาเป็นดอมาไปไอ้เสียยาไอ้เสียดีสระไอ้เจ้าเป้ามันเหว่าบุ อดวยเจ้ามาเชื่อพระหุตตามาจวยตีรามูดอเต่าเลสามูจงในส่วนเนี่ยไปอันเดีย
ကျုံတက်တယ်လို့ဖောက်ခင်စီဟာစိုးရိမ်စာနဲ့တားမြစ်တယ်ဆိုပေမဲ့ကျွန်ုပ်ကတော့ပြန်မပြောဘူးနားမထောင်ပဲနေသွားမြစ်သွားတယ်တခုသောနေ့မှာတော့ရိုးမအတွင်းမှာရှားပါပြီးတော့ပကိုးရိုးမအတွင်းပေါများတက်တဲ့တမဲတကောင်တနက်နဲ့ပြစ်တဲ့နေရာမှာတော့စိတ်လုံးအားကြီးသွားတယ်ဆိုတော့ချက်ကောင်မထီပဲနဲ့တမယဒံရကနေထွက်ပြေးသွားတယ်ကျွန်ုပ်ကတော့သွေးစက်တွေကိုချေရခံပြီးတော့တမင်နောက်ကိုလိုက်တယ်နေခင်းပိုင်းကလေးကလိုက်ပြီးလာတဲ့အခါမှာတော့တမယညနေဆောင်ရောက်တော့မှတက်ခတ်ရမိတယ်ကျွန်ုပ်ကတော့တမယဇောကပ်ပြီးတော့လိုက်နေရဆိုတော့အခုမှအချိန်နဲ့ပတ်ဝန်းကျင်သတိထားမိတယ်တောကတော့ကျွန်ုပ်မရောက်ဘူးတဲ့တောဖြစ်လို့ရွာပြန်ဖို့လမ်းစာရှာမတွေ့တော့တယ်လို့အချိန်ကလည်းညနေ၄နာရီရှိပြီဆိုတာသိရတယ်။ရိုးမတော်အတွင်းညနေ၄နာရီကျော်၅နာရီအချိန်ဆိုတာအမောင်ရိတ်စတင်ပြီးတော့ကျင်းနေဝင်ရောက်လာပြီဖြစ်ပါတယ်။ကျွန်ုပ်ကရခုရွာပြန်ဖို့မဖြစ်နိုင်တော့ဘူးဆိုပေမဲ့စိုးရိမ်စိမ်မဖြစ်ဘူး။မိစ်တလုံးစားတထုတ်တနက်တလက်ရှိရဆိုကျွန်ုပ်အတွက်စိတ်ပူစရာအကြောင်းမရှိဘူး။ကျွန်ုပ်ကတော့တမင်သေးကိုထမ်းနေမမောင်ခင်နားခုမဲ့နေရာကိုအလင်းမြန်လိုက်ရှာတယ်။ဟင်ကျွန်တော်ရရှိမလန်းမကန်ခြုံတွေတွေလှုပ်ရမ်းနေတဲ့အတွက်ရင်ထိတ်သွားတယ်။ပကုံးဘွားတမယုံအသားချတနက်ကိုမောင်းတင်ပြီးတော့မုတ်ဆိုးတူထောက်အနေအထားနဲ့တနက်ကိုပြောင်းချိန်လိုက်ပါတယ်။ခြုံတွေကထွက်လာအရာကိုတွေ့တော့ကျွန်တော်တော်တော်အံ့ဩသွားတယ်။ဒီရကတော့ကျွန်တော်ထင်သားတယ်လို့တားကောင်မဟုတ်ပဲနဲ့ကျွန်တော်နဲ့အရွယ်တူလူတယောက်ဖြစ်တောင်သိရတယ်။ဟဲ့ကောင်အတန်လေးပါလေပြုတ်အောင်ကွာ။မင်းတို့တားကောင်နဲ့မှာပဲပြတ်တော်မလို့ကျွန်တော်ရစကားကိုကြားတော့အဲ့လူရိုးစင်းစွာပြုံးနေ။ငါလည်းဘယ်တိမှလည်းတငယ်ချင်းရဲ့တော်ရတိုးလာရင်နမဲနဲ့တွေ့ရလေမရမဟုတ်ဆိုးလား။ဟုတ်တယ်။ငါသားကောင်တော်လာရင်လည်းနေစွန်လာတာ။ဒီနေရာမှာရွာရှိလား။ကျွန်ုပ်မေးရဲ့စကားကိုကြားတော့အဲ့လူကကျွန်ုပ်ကိုတွေးဝဲစွာတစ်ချက်ကြည့်။ကျွန်ုပ်ကစိတ်မရှိရနဲ့။ဟဲ့ကောင်။ငါမင်းနေရာဖြေးလေးကွာ။ဒီနေရာမှာရွာရှိလား။အေးငါနောက်လိုက်ခင်လေ။ဒီညမင်းတညာတဲခုမဲ့နေရာငါပြပေးမယ်။အဲ့လူကတော့ရှေ့ရသွားတယ်။ကျွန်ုပ်ကတမင်ထမ်းပြီးတော့သူ့ရဲ့နောက်ကလိုက်ပါလာခဲ့ပါတယ်။အမောင်ကတော့တစတစအားကောင်းလာတယ်။ကျွန်ုပ်ကတော့လမ်းကိုရောင်းမှမတွေ့နိုင်အောင်လို့ပတ်ဝန်းကျင်ကမဲမောင်းနေတယ်။ဟဲ့ကောင်။မင်းကဘယ်ရောက်နေပြီရောဘယ်ထဲသွားနေရလဲ။ငါတင်မာပဲလေတူလာခဲ့။ကျွန်ုပ်ကမင်းချင်လေကိုတစ်ချစ်ချစ်ရင်နဲ့အဲ့လူအတန်ကြားရောင်မှန်းကြည့်တယ်။တပင်တပင်အောင်မှရက်ဆောင်နေခြင်းဖြစ်ပါတယ်။ထင်းကျောက်တရားလဲကြိုးပြီးရှာထားတယ်ဆိုတော့ကျွန်ုပ်ကမင်းမွေးလိုက်တော့ပဝင်းစင်တခွင်ကတော့လင်းချင်းသွားတယ်ကျွန်ုပ်နာမည်ကဖိုးတင်လို့ခေါ်တယ်မင်းနာမည်ဘာသူလဲအေးငါနာမည်ကညိုကြီးလို့ခေါ်တယ်မင်းမောင်းရင်နားလေငါတမျိုးဖြတ်ထားပေးမယ်ဖိုးတင်ရပါတယ်မင်းကျက်စင်စောင့်ပေးငါသားကောင်ဖြတ်မယ်ညိုကြီးကတော့လက်နဲ့တစုံတရာမပါတာကြောင့်ကျွန်ုပ်ကအနီးဘားကနေဝါးရခုတ်ထစ်ခွဲချမ်းပြီးတော့ညိုကြီးကိုကျက်စင်စောက်ခိုင်းလိုက်တယ်အသားတွေကိုတော့အတုံးခက်ကြည့်ကြည့်အလင်းမြလှိလိုက်ပါလေ။လီဝီတာသားတွေကိုတော့စစ်စစ်မတင်နေ။ကျွန်တော်ဆက်လီပြီးတော့ကျွန်ုပ်ကညိုရို့တတိမထားမရအောင်ဖြစ်တယ်။အားလုံးပြီးတော့ညိုရို့ကြည့်ရကျွန်ုပ်ပါစက်အဟောင်းသားဖြစ်ပါလေ။ညိုရတော့အသားစိမ့်တစ်ဖက်ကိုအားရပါရသွေးသံတရဲရဲနဲ့ကြိုက်ဖက်စားတော့နေအောင်တွေ့ရတာကြောင့်ဖြစ်ပါလေ။ညိုရင်မင်းဘလူးဝင်နေပြီလားကွာ။စစ်စစ်မလည်းအသားပဲတော်တော်လျော့နေတယ်။ကျွန်ုပ်မင်းကိုစေတနာမရှိလို့မဟုတ်ဘူး။အစိမ့်စားမင်းဘိုက်နာလိမ့်မယ်။ကြက်မစားလေ။အလုံးကောင်စားလဲငါစိတ်မစိုးဘူးကွာအေးမဖိုးတရားငါမစားမတော့ရကြတော့စာလုံးလို့ကြောက်မဆောင်နိုင်လို့စားမရစိတ်မစိုးပါနဲ့တငယ်ချင်းအေးကွာကျွန်တော်မင်းပေါ်မှာစေတနာနဲ့ပြောတာပါငါရိခတ်ပေးမယ်ဖိုးတေဝါကြည့်တော့တည်းလုပ်ပေးကျွန်တော်ဒေါသနဲ့ပြောလာတယ်ဆိုတော့ညိုကြီးမျက်နှာကလေးကိုကြည့်ပြီးတော့တောင်းပန်တိုးရှို့လာတယ်အဲ့ဒီစကားတန်ကိုကြတော့လဲကျွန်တော်အားလဲနာလဲတနာစိတ်လဲဖြစ်တယ်ညိုကြီးကတော့ရိခတ်ဖို့ပြောပြရနဲ့ဝါစင်နပိုင်လှုပ်ပေးလိုက်တော့ညိုကြီးအမောင်ထင်းမှာပဲမိမပါတိုးဝင်သွားတယ်။သူကြည့်ရတာတော့ဒီရက်ဒေတာကိုကျွမ်းကျင်တဲ့ပုံရတယ်လို့ကျွန်ုပ်တွေးလိုက်တယ်။ကျွန်ုပ်ကတော့အငိမ့်မနေအောင်ပါဘူး။ကျက်စင်အောက်ကနေတင်မီကိုမီးညီစေဖို့ဆိုပြီးလိုက်လဲညှိတယ်။ပြီးတော့အသက်ထပ်ပြီးတင်တယ်။၅မိနစ်လောက်ကြာတော့ရေပြည့်ပြည့်ထားတဲ့ဝါကြီးတောင်နှလုံးကိုကင်ဆောင်ပြီးတော့ညိုကြီးပြန်ရောက်လာတယ်။ဖုတေမင်းပင်ပန်းနေပြီတငယ်ချင်းခဏတဖြုတ်နားလည်အောင်လေငါညှိပေးမယ်။ရပါရဲ့ညိုကြီးဟာဒီလောက်ကတော့ကျွန်ုပ်အတွက်ကစားမဖွဲ့ဘူးငါသားကြီးခိုးစားမှဆိုလို့လားမင်းမသိအောင်ကမစားတော့ပါဘူးအာအဲ့ဒီသဘောမျိုးမဟုတ်ပါဘူးလာတို့ရဲ့အတူလောက်တာပေါ့ကျွန်ုပ်နဲ့ညိုကြီးအသားတွေကိုအတူတကွအပေါ်အောက်ကိုလှန်ကြတယ်မင်းကြီးလိုက်နဲ့လှုပ်တော့အသားတွေက
အပြင်ပိုင်းကကျက်သွားတယ်။ကျွန်ုပ်ကတော့ကျက်စင်ပေါ်အသားတစ်ဖက်ယူလီလို့ဝါတည်တန်းစီမှာတည်ပြီးတော့ထက်ခင်ပြန်နေ။မျိုးရီမင်းကြိုက်တဲ့လောက်စား။ကုံစားလိုက်ရတယ်တိလား။ကျွန်ုပ်ကအသားတွေရွှာပြန်သေးဖို့ခီးရဝေးတယ်။ငါတကယ်ကြိုက်တဲ့လောက်စားလို့ရလားဖို့တည်း။ဟာဘိုင်းပြင်ကအဲ့မပါပါဘူးကွာကြိုက်တဲ့လောက်စားဝါအောင်စား။ကျွန်ုပ်ခွင့်ပြုလိုက်တာနဲ့တပြိုင်တည်းထဲမျိုးရီတယောက်ကတော့ကျက်စင်ရအသားဖွဲ့ကိုတစ်ဖက်ပြီးတစ်ဖက်အလင်းမြန်စားပါလေ။ပူတော်မပူဘူးလားတော့မသိအားရပါရစားတောင်းနေတယ်။ကျွန်ုပ်ကတော့အကင်တီတန်ကုန်ပြီးနောက်ထပ်တကင်ထက်ပြီးကင်တဲ့အခါမှာတော့ကျက်စင်ဘဝတမင်သားတဝက်ကုန်သွားပါပြီ။မျိုးရီမစားတော့ရတာကဘလောက်တောင်ကြောက်ပြီးတလဲဆိုတာမခမန်းနိုင်အောင်ပါပဲတော်တော်လေးစားလောင်နေရပုံရတယ်။ငါဝသွားပါပြီတငယ်ချင်းရေမင်းကိုကျေးဇူးတင်ပါတယ်။မင်းကျေးဇူးငါမမေ့ပါဘူး။တကယ်ဝရလားကွာ။အားနာလို့လားကွာ။စားချင်ထက်စားလေ။ဟုတ်တယ်ခဏခဏကငါသွားတော့မယ်မင်းတတိထားနော်အစားစားအရာတတိထားဟာဘာဖြစ်တာလဲညိုကြီးညိုကြီးညိုကြီးကတော့စကားပြောနေရင်ကယုတ်ချီးဆိုသလိုကြောင်ဝန်းလန့်အာနဲ့ထပြေးတယ်ကျွန်ုပ်ကိုစကားတော်မှာပြီးအောင်မပြောပါဘူးအမောင်တို့အတွင်းကိုယုတ်ချီးပြောက်သွားတယ်ညိုကြီးတယောက်ကတော့ရုပ်တရက်တော်ရဲဝင်သွားတယ်ဆိုတော့နားမလည်နိုင်အောင်ဖြစ်တယ်ကျွန်ုပ်ကလည်းကြောင်ငေးလိုဂျန်နေခဲ့ပါတယ်အဲ့တော့လူအုပ်စုတစုစကားပြောပြီးတော့ထွက်လာတယ်။အတန်မျိုးစုံကိုကြားရတယ်ဆိုတော့အတန်ကြားရကြည့်လိုက်တဲ့အခါမှာတက်တော့အုပ်တရားမီးတုတ်ရောင်နေကိုတွေ့ရတယ်။မီးရောင်နေရတော့မြားပြားလာတဲ့ပြင်လူတန်းတွေလည်းကြားရတဲ့အတွက်ဆယောက်ထက်မနေတဲ့လူတစုကျွန်ုပ်စီကိုလှမ်းလာနေကြတာကိုတွေ့ရပါတယ်။ကျွန်ုပ်ကလည်းတနက်မောင်းကိုတင်လို့ရင်တထိတ်ထိတ်နဲ့စောင့်နေ။ဆယောက်လောက်ရှိတဲ့လူစုဖြစ်ပါတယ်။ကျွန်ုပ်ရှိအောင်ရှောက်ပြီးတော့ကျွန်ုပ်ရမလက်မကန့်မှာရက်တယ်။ကျွန်ုပ်ကိုစူးစူးဆန်းဆန်းစိုက်ကြည့်တယ်။ဒီလူစုထဲမှာတော့အသက်50လောက်လူတယောက်ကျွန်ုပ်ရဲ့အနာမလက်မကန့်ကိုတိုးလာတယ်။မောင်ရင်လေးရမဟုတ်စိုးနဲ့တူတယ်။တော်ရဲမှာမျက်စိလဲနေရလား။ဟုတ်ပါတယ်အပ။တားကောင်နောက်လိုက်ပြီးတော့ဒီဘက်နေကျွန်လာတာပါ။အချိန်လင့်သွားလို့ဒီမှာခဏတဲမလို့။ရွာသားတယောက်ကမိအောင်တွေ့ရပြောလို့မဖြစ်တဲ့နာမဖြစ်ရအောင်လို့လိုက်လာတာ။ဗျာ။ဘာဖြစ်လို့လဲအပ။ဒီတော့ကကြားစိုးရတောင်ပေါ်ရင်မောင်ရင်လေးဒီမှာနေရဲဆိုတော့အန်တီရများတယ်။ဒါကြောင့်ဘာလို့ရောင်မှာတညာလိုက်တဲပါ။မနဲ့မိုးလင်းမှပြန်ပေါ်။အော်ကျွန်တော်ပေါ်မှာစေတနာထားပြီးတော့တကူတကလာခေါ်တော့ကျေးဇူးတင်ပါတယ်အပ။ကျေးဇူးတင်စရာမလိုပါဘူး။တယောက်နဲ့တယောက်ဆိုတာကိုညီဆိုင်ပေးရမှာပေါ့။ဒီအသားရယူသွားလို့အဆင်မပြေတော့ဘူး။အဲ့တော့အဖားတို့ပဲယူလိုက်ပါ။ဘားတို့ပဲစားလိုက်ပါ။အဖိုးကြီးနဲ့ကျွန်တော်စကားပြောတော့တခြားလူတွေကကျက်စင်ရအသားရိုးပဲမလွဲတန်းကြည့်နေကြရဲဆိုတော့တကူတကလာရောက်ပြီးတော့ခေါ်တဲ့ကျေးစုကိုတုံ့ပြန်တဲ့အနေနဲ့ကျွန်တော်လည်းလက်ဆောင်ပေးလိုက်တာဖြစ်ပါတယ်။ကျွန်တော်အသားပေးတော့အဖိုးရအာနာပါနာညှင်းဆန်ခြင်းတော့မှမပြုတ်ပါဘူး။လက်သေးဆုံးလောက်ရှိတဲ့အသားတော်တုံးကိုတော့ပစက်ထဲကိုထိုးထည့်ပေးရနဲ့။ကြိုက်ဆွဲပြီးတော့အာရပါရစားတယ်။အခြားလူတွေကလည်းကျက်စင်အနာအလင်းမြမင်းသူ့ထက်ငါရောက်ပြီးတော့အသားရိုးအလူရစားကြတယ်။ရှာရီအားကောင်းနေမပူကြတာလားတော့မသိဘူး။အသားကင်တွေတခဏအတွင်းကုန်သွားတယ်။ကျွန်ုပ်ကတော့ညိုကြီးအကြောင်းမေးမယ်လို့ပြုတ်သေးတယ်။ဒါပေမဲ့ညိုကြီးပုံစံကဒီလူရိုရှောင်းတိန်နေပုံထောက်ရင်တော့ပြစ်မှုတစ်ခုခုရှိတဲ့လူပဲလားလို့တွေးပြီးတော့မှအဲ့ဒီစိတ်ကိုပယ်ဖျက်လိုက်ပါတယ်။စားတော့ပြီးရခါမှာတော့ကျွန်ုပ်နဲ့စကားပြောတဲ့လူကြီးဦးဆောင်လို့သူတို့လာရလမ်းအတိုင်းပြန်နေ။ကျွန်ုပ်ကလည်းလူစုနောက်ကလိုက်လာခဲ့ပါတယ်။တတော့ထဲမှာတနားလောက်ရှောက်ပြီးဝင်လာတဲ့အခါတော့စီမင်းရောင်တွေထိန်လင်းစွာနဲ့ထုံညှိထားတဲ့ရွာတရွာနောက်ရောက်တယ်။ကလေးငိုတန်းမိခင်နေကလေးချော်တဲ့အတန်းစံဖို့မောင်းထောင်ရဲ့နေတောပြုတ်ဖြူတဲ့တချင်းဆိုတဲ့အတန်းကြတယ်။ယခုရွာထူးဆန်းနေလို့ကျွန်ုပ်အတွေးထဲဝင်ပါတယ်။ကျွန်ုပ်တို့ရွာဆိုရင်အခုအချိန်ကရွာလုံးကျုပ်အိတ်လောက်ပဲ။အခုရွာအဲ့လိုမဟုတ်ဘူး။နေပတ်နဲ့မချားပါပဲ။တအန်တော်တွေ့ရတယ်။ရွာထက်ကနေစပြီးတော့ဝင်လာတဲ့နေရာမှာအိမ်ထဲမှာရှိတဲ့လူတွေကကျွန်ုပ်ကိုစိမ့်စိမ့်စိုက်ကြည့်တယ်။လမ်းပေါ်ဆော့တဲ့ကလေးတွေကလည်းလမ်းပေးဆင်းကပ်ပြီးတော့ကျွန်ုပ်ကိုစူးစမ်းကြည့်တယ်။ဒီဝါလုံးဝိုင်းကြည့်ရဆိုတော့နေရတာအလွန်ခက်ပါတယ်။မောင်ရလေးအံ့ဩနေရမလား။အဘောရွာသားတွေကမနှက်စာကိုစောစောထချက်တယ်။ပြီးတော့တနေ့ကုန်တနေ့ကန်တောင်းရတဲ့တက်တောခုတ်လောက်ကြတယ်။ညမိုးချုံမှပြန်ရောက်တယ်ဆိုတော့ညာပါအိမ်မှုကိစ္စတွေလောက်ရတာပေါ့။ကျွန်ုပ်ရဲ့အံ့ဩတဲ့မူရောင်းကြည့်ပြီးတော့ကျွန်ုပ်နဲ့စကားပြောနေတဲ့အဖိုးကရှင်းပြလိုက်တယ်။ကျွန်ုပ်ကတော့ဘာမှမတုံ့ပြန်ပါဘူး။ဟာအံ့ဩရပြန်ပါပြီ။အစာပထမဦးဆုံးတတိမထားမိပါမယ့်အခုမှတတိထားမိရဲ့အချက်ဖြစ်ပါတယ်ဖြတ်သွားတဲ့အိမ်တိုင်းအိမ်နာကိုကြည့်တော့
ချက်သွားသမျှအိမ်နေရာအဲ့ဒီအတိုင်းမှာပဲအကြောင်းကတော့အိမ်ဘက်ချေရင်မြေကွက်လက်မှာတော့အလောင်းစင်တွေတွေ့ရပြီးတော့စင်ပေါ်မှာတော့ခေါင်းတလျားပဲရှိတယ်။တချို့အိမ်တွေဆိုရင်၃လုံးရှိတယ်။တချို့အိမ်က၄လုံး၅လုံးစသဖြင့်ခေါင်းတလျားမရှိတဲ့အိမ်ဆိုတာမရှိအောင်တွေ့ရတယ်။ကျွန်ုပ်ကတော့အော်ရောင်မျိုးတိတ်နိုင်တော့ဘူးအပအိမ်တိုင်းကအတုပဖြစ်တာလားခေါင်းတလျားရည်နေပါလားနောက်ပြီးတော့တလုံးနဲ့လည်းမဟုတ်ဘူးကျွန်ုပ်မေးတဲ့စကားကိုကြားတော့အဖိုးကြီးကကွန်ကျိုးတက်နေရသွားပြီးပုံအောင်ပြုံးလိုက်တယ်ဒါအပရောရဲ့ဇလိပဲမောင်ဖိုးတည်းရဲ့အိမ်မှာရှိရမိသားစုတွေကအရေးအတွက်အလိုက်အခေါင်းတွေကိုရေးတွက်ပြီးတော့ထားပေးရတယ်ကလေးတောင်မွေးရနဲ့အိမ်မှာအခေါင်းတလျားတစ်ခုတိုးတယ်ဗျာကျွန်ုပ်ကတော့အအိုးလွန်လို့ပြားတခုံးမဲထွက်နိုင်တယ်ကျွန်ုပ်တို့ရွာမှာအတုပခေါင်းတလျောက်တော့စက်တရမင်္ဂလာမရှိဘူးလို့သတ်မှတ်ပါမယ်အခုရက်ကြတော့အိမ်တိုင်းမှာထားကြတယ်တော်တော်လေးကိုအအိုးစရာကောင်းတဲ့ရိုးရာတလိပါလားလို့အအိုးပါတယ်ရွာကတော့အိမ်ကြီးက40လောက်ရှိပြီးလမ်းတလန့်ရဟုတ်ဘက်ဒီဘက်စောင့်လို့ထားပါတယ်လမ်းမကြီးတစ်ခုဖြစ်တယ်ရွာရဲ့နောက်ဘက်အစုံကိုရောက်တော့လမ်းကိုပိတ်ပြီးတော့ဆောင်းလုထားတဲ့ခြေတန်းရှိအိမ်တလုံးရှိကိုအဖိုးကြီးနဲ့သူ့ရဲ့လူတွေရှက်လိုက်တယ်။မင်းတို့ပြန်ကြတော့ရွာအပြိုတွေဒီကိုလွတ်လိုက်။အဖိုးရဲ့စကားကိုကြတော့ကျွန်ုပ်ကိုလာခေါ်တဲ့နေရာမှာတော့လိုက်ပါလာတဲ့လူတွေကသူတို့မီးတုတ်တင်ကိုကိုယ့်ရဲ့အိမ်ရှိမြေကွက်လက်တွေမှာစိုက်ပြီးတော့ထွက်သွားကြတယ်။တစ်ဆန်လုံးကတော့မီးရောင်နေနဲ့လင်းထိန်နေပါတယ်။ကျွန်ုပ်ကတော့ရောင်တောင်ပောင်တောင်နဲ့ရှက်လုံနေတယ်။လမ်းပေါင်းရင်အိမ်ပေါ်တက်။ကျွန်ုပ်အိမ်ပေါ်တက်တယ်။အဖိုးကြီးနောက်ကလေကတက်တေကိုလိုက်နေပြီးတော့အိမ်ပေါ်တက်ခဲ့ပါတယ်။အဖိုးရအိမ်ပေါ်ရောက်တော့မိအိမ်တလုံးကိုထုံးညိပြီးတော့မီးတုတ်ကိုမီးငိမ့်လိုက်တယ်။မိအိမ်ကတော့အိမ်ရဲ့အဲခန်းထောက်တန်းပေါ်မှာချိန်တယ်။ခင်နာရီဖြာချမ်းပေါ်မှာတော့ခေါင်းရဲမှာတမင်ခွေထားရဲ့နဲ့ကျွန်တော်နဲ့သူခလလက်မှာမိအိမ်နေရောင်ကြောမိလိုက်တယ်။အဖိုးရကျွန်ုပ်ကိုဘာစကားမှတော့မပြောဘူး။ကျွန်ုပ်ကလည်းမိသည့်စကားမှမစိုးပါဘူး။ကျွန်ုပ်စိတ်ထဲမှာမေးစရာမေးခွန်းကကောင်းတယ်မှာတော့ထောင်းတောင်းမကပေါ့လေ။ဘဲကစပြီးတော့မေးရမယ်မသိတော့နှုတ်ဆက်နေခြင်းဖြစ်ပါလေ။ကျွန်ုပ်တို့နှစ်ယောက်ကြားထဲမှာတိတ်ဆိတ်မှုကလွှမ်းမိုးလို့နေတယ်။မကြခင်တော့မိန်းကလေးအတန်ကိုကြားရတာနဲ့အတူမိန်းကလေး၁၀ယောက်အိမ်ပေါ်တက်လာပါလေ။ရွယ်ချမ်းရည်ကြိုးရှုပ်ရည်နဲ့အရွယ်ငယ်နှုတ်နေတဲ့စက်ခွန်၁၈အရွယ်တွေဒီမိန်းကလေးတွေကကျွန်ုပ်ရှင်မလတ်မကန့်မှထိုင်တယ်။ကဲမောင်ရင်လေး။ဒီထက်ကမောင်ရင်လေးကြိုက်တဲ့တယောက်ရွေးဗျာ။ကျွန်တော်ဘာလို့ရွေးရမှာလဲအပါရွေးရမှာပေါ့မောင်ရလေးစနီးလောက်ရွေးဖို့ရွာအပြူတွေခေါ်ထားတာဗျာကျွန်ုပ်ပစက်အဟောင်းသားဖြစ်သွားတယ်ကျွန်ုပ်ကအခုမှဒီရွာရဲ့ထူးဆန်းအံ့ဩမှုတွေကိုအံ့ဩမဆုံးသေးခင်မှာပဲနောက်ထပ်စနီးလောက်ရွေးချင်မှုလှုပ်လာခိုင်းပြန်ပြီးဆိုတော့အံ့ဩရပြန်ပါတယ်မကြိုက်ဘူးဘသူ့မှမရွေးဘူးကဲနင်းတော့မကြိုက်ဘူးလို့ပြောတယ်ပြန်ကြတော့နောက်ထပ်ကျန်တဲ့သူတွေအကုန်လွတ်လာတယ်အပါကျွန်တော်ဘသူလလမရွေးပါဘူးအဖိုးရတော့ကျွန်ုပ်ရဲ့စကားလစ်လျွရှုထားတယ်ကျွန်ုပ်အနေနဲ့ဘာမှမသိရဲ့အခုအချင်းမျိုးစိတ်ကရှုပ်လာပါတယ်မိန်းကလေးတွေကနှကန်းစုချေဆောင်ပြီးတော့ပြန်သွားကြတယ်နောက်ထပ်မိန်းကလေး15ရောက်လောက်ထက်ရောက်လာတယ်ကျွန်ုပ်ထပ်ပြီးညံတယ်အဲ့ဒီလိုပဲစိတ်ဆိုးမှန်ဆိုနဲ့ပြန်ကြကုန်တယ်အဖိုးရဲ့မျက်နှာတင်းမှခတ်ထက်လာတယ်အစပထမတော့သဘောမနှောကောင်းတဲ့အသွင်တွေပျောက်ပြီးတော့ရက်ဆက်ကြမ်းကြုတ်တဲ့ပုံတွေပေါ်လာတယ်မောင်ရင်လေးမေယုံအခွင့်ရေးပေးနေရနော်မေယုံငါတို့အချိန်မရွေးတက်လို့ရတယ်အဲ့တော့နားလေထားအိမ်အောက်ကိုတစ်ချက်ကြည့်လိုက်ဟာအဖိုးကြီးချင်းချောက်စကားကိုမကြောက်ပါနဲ့အိမ်အောက်ကိုတစ်ချက်ကြည့်လိုက်တယ်တရော်လုံးမှရှိသည်များမိမယောက်ျားရဲ့အားလုံးအိမ်အောက်မှရှိနေကြတဲ့ဆိုတော့ရင်တုံပွေရတွေ့ရပါတယ်ကဲအခုတယောက်လာမယ်သူ့ရွေးရင်ရွေးမရွေးမင်းခေါင်းတစ်လျောက်ရွေးရမယ်လူတက်ကိုခမားတော့မလုတ်ချင်တာပါဘလို့အတင်းအကျပ်ဖိအားပေးပြီးတော့ခိုင်းနေရတာလေမဲထင်းချင်းတလို့ထင်လို့ရတယ်ကွာတေလန့်ကိုရွှေမလားစနီးလောင်ရွှေမလားအဖိုးရပြောပြောဆိုဆိုနဲ့ဒေါသမဟုန်ပြင်းစွာနဲ့အိမ်ကိုခြေအောင်နဲ့စောင့်ပြီးတော့နင်းလိုက်ပါတယ်ပြီးတော့ဆင်းသွားတယ်ကျွန်ုပ်ကတော့ဗဟီလိဆန်လွန်လာတဲ့အခုရွာမှာတော့အော်ဆဲရှုပ်ဆရာတွေနဲ့တွေ့ကြုံရပြီအများနဲ့တယောက်ရင်ဆိုင်နေရတယ်ဆိုတော့မတက်တာတော့ငြိမ်နေရတာဖြစ်ပါတယ်မကြခင်တော့အိမ်ပေါ်မိန်းကလေးတယောက်တက်လာတယ်။အခုမိန်းကလေးကရွက်ချမ်းရည်ကြိုပုံစံမဟုတ်ဘူး။ရုပ်ရည်ချောမောလောက်ပိုင်းလူတယောက်ဖြစ်ပါတယ်။ဟေး၊ကျွန်ုပ်နောက်မကက်နဲ့။တွတ်တွနေရှင့်ကိုပြောစရာရှိတယ်။ဟမ်။မိန်းကလေးကတော့ကျွန်ုပ်နောက်ကိုကက်ထမ်းပြီးတော့အော်ဟစ်လိုက်တဲ့အခါမှာမိန်းကလေးကအတန်တွတ်တွနေပြောတယ်။ရှင်ဒီရွာဝေးရပြေးရမယ်။မိုးမလင်းခင်အထိရှင်ဝေးနိုင်သမျှဝေးဝေးပြေးမှစိတ်ချရမယ်။
ไอ้น้ำมาเชี่ยวจะมากรีสาวหนิจิเมื่อกลับเลยอยากเปลี่ยวไปอ๋อมีเอ็งกูเปลี่ยวโลไอ้จุดบ้านวันน้าไปจะนกขนาดจุดไว้ตัวจะนกจะข้ามมาไม่จุดบุรีเมื่อกลับเลยอยากกูยิ้มเลยเปลี่ยวโลหกก็หกยังล้านสุรีตันเดียวันนี้ทีนี้มาจะนกอีทีนี้รอคุยใจทันเนี่ยส่วนใหญ่จะไม่ใช่นายนั่นเลยจะนกอยากกันจะมาเราเมื่อกลับเลยสิวไปว่ากันอะไรใช่จะนกตั้งกูจะมาเลยไอ้จุดบ้านวันน้าก็ไป ได้แล้วเราจะไปอยู่อากูเซนไปยานเองเอ็งน่าตัวเร็วเว้ยจีอากูเลิกกูยิ่งไปอยากเจ้าสุดจะมาไม่กลีแต่เนี่ยจะนึกกูพาลูกกูยี่อะไรจะมารู้ว่าอากูตัวแกมีอารมณ์แต่เดี๋ยวอาศัยสมรู้ยังไงเนี่ยตัวเองฉันเลยที่มาเซนเนี่ยนี่เนี่ยจะมารู้พวกเราเช่าไหมได้จากกูยิ่งไปอยากเช่นตัวเราไม่กลีนึกสับไปยานเนี่ยจะนึกว่าอนาคตจะเกิดอะไรตั้งแต่ใจกูแล้วพับอยู่อากูเซนเองไอ้เชฟกูเล่นจีอ่ะ มีอย่างเท่ๆมาเมื่อหลังตีจีเนี่ยฉันเนี่ยชวนตายอยู่ด้วยจันโอเองบอกว่าเนี่ยมีพี่เนี่ยเหม็นเคลียวน่าสงน่าเสียดในนี้ที่แท้จริงไปอยู่ด้วยอยู่เว้นพี่บุพี่ไล่เด็กเข้ามาหรอเฮ้ยก้าเหม็นพี่บุจูซาร่าล่ะที่มาลูเซ่พี่บุเล่าเนี่ยล่าจ้าเฮ้ยเชื่อใจจันโอพี่ประกาศมาแล้วมาการปล่อยแต่เจ้าจันโอเหม็นเคลียวเรื่องใจไอ้อันนั้นพี่เต๋อจะเชิงทูบีไปล่าจ้าเฮ้ยที่กังอารุเนี่ยมาเจอกันไม่อยากแพ้จ้าจ้า所以要提高得来比比，张阿罗呢？张阿罗办呢？提高阿毛特别，妈妈偏爱，我们家给密码呗。没提高，我为他三十片，我生来我三枚。只能那个张阿罗一等你阿罗，叫我们看丽丽。今晚等这一片白，不得等下子，拉提别个，哈，有意，有意一等过了，就熬夜阿毛追阿张阿罗一起嘛罗，看他转正的稳当多嘞。 不老提完大的来说啊，所谓啊，让我们虚报，有一啊，真的来过，所谓比如阿毛准备，真的个喷的真给阿招，七不拉那不一样的所谓没，所个比如不一样的对，那怎样讲么那么对？那个来只要，米都要你对呀，伢等被被来来的对呀，等个回到来，你到来不白。这个老牛一大么把爷，真的个来来留住也那个，阿来这个没嘛题材。 阿毛都一转，没转正的多转，比不上我们六八五。只能打克老战，不要来来一票票，不得所谓没。牛羊阿毛转嘛，转你阿的六八五。只能一路讲我讲，没路转手比比。只能这个老区呀，所选的那块。这哪一座那哪一老比比阿的，那个阿等你，微微微涨个。比乱的牛羊比你也是用少来的。这老板没有阿来不落下来，等眼睛破的。 谁才来找你哟？哪个搞你来么拉肉？不咋看来没来呢嘛？这是怎么有意的？没那么那么讲不好不说，只能请你们注意一下呗。没那阿婆嘛，谁在那差不了追个每个都要被破的，给阿婆那么破的。真的阿这个，阿姑你当真的，别玩牛意。只能把阿姑你背下嘛嘞。没来这老说阿罗路么好不说啊？不然老家当然是让地要不，阿罗。 俺那俺家妈哩，某某着骨头搞木嘞，这苦老着老百万等下才破的。谁查我等下才牛？没那毛那么着，俺骨头搞木老得么？俺们也真别把没。这就这么哩，玩来玩大把哩，俺多少没那破的。真老搞了，没办不哩着，这边来边拆拆来把哩。不咋给嘛罗，这边要几位，啥等路，没人来哩，而且嘛真老来耍着老上路追个把哩，耍要比罗闹着真哩嘛。 牛人某某的毛是粗了，但阿罗阿爸说个被六万八十六个六张被伢呢，牛人某某一转阿娘转被，只能说他妈罗，毛他妈你要搞呀莫呀，帮不阿爸生了，收账的没办。只能也不话一转来，不然罗家大等伢子都要许个不认输了，都也接受账，阿得不要路苗拉个不认，阿偏偏是两撇白。阿老说耶，忙铺的要多少再话不好了，只能来三罗阿罗提单没玻璃。 老板在罗马，在外面拉路的皮皮等的要我来了，不是路等的要我来了。这地下学这不要所谓的你，学路进来是，连有大妹的我都爱出场不要，大的没有嘛，上来路咋不来？他们多少人，路单的帮拍不要，隔离下来路，谁不也来他？谁多来他妈让嘛，没办的路，路单啥来的没咋不不，表不也先不也老不要，路单的，这给不也听不要，混进来那嘛，爸妈们老婆，这地家的。
Subway or the case subway to me, Tiburet to Yama, to not to Yamashi. The Nyalo poetin be your morning canny, my megan epiodora. No let no yo, Tong Dory, then I hound a penny. A lobe lays I. Dora, loo at the young sambio, Dorip the tanker, I'm your lobe. A good to no shall do I, Zaro, tell you on a sinny. Then let the body are quailer I, let she nip yo. A road to no shall do I, you are tell you on a hopu. Beta, you am ya, Timalaro, Matibao. ดาราจโนยะตีตันอตรีปอลิมาเจลมามาบอดิเกซอมโยอะอติจาเปียวปะวุจารอเคยะเนนอมาพุดิออสกากาวเนี่ยเนอะเฉยนอมเนรอบยาอูมอมเนนโนเลซายอบอญมะยีทมิซาวะเปียมาออจโนกะรอตาวยินซายะเนจโนตวยจองเกยายสะลันเปียวปะเนยะเนียมารอญากูนายยาชิบีซอรอจโนสนิโอทมินบวยเปียนคาไลบายจโนสะลันนาถอนิจาเรจโนสนิเนอุมารัวอิงบอเปียนตัดตวาย ตาวะเมลอเมนอเลตอจารอเอเดริซายอบอเอ็งโกแตมเปียนเนาะซานิบายทับบีตวาบีตอมนิจาเนออูมอมเนอิงปอตัดตอรอตาวะจโนนากัดบิยอตันตุตุเนกุยพุดิจโนเอเดริโอเอ็งมาทมิซาวอเปียนบิบิดิมาลาซาโลยาตูเลเมนนาจิบิยอทมิซาจันโลวาเอ้ลาแกเลกวาซาบีเยนออโยเยเนล่มะเป็ดปาอูเมนโอจ้วยเมเลอาบยาจโนสกาวจารอ ตาวากะรอตูตาวันชูทายลูตองยากกูขอไปรอถั่วต่อไปจโนตวารอจำเมนนี่ซ้าตองไปรอขณะตะเผียวสกาสมีเปียวไปรอไอ้หยาวนเกจายจโนกะใส่ซวยลั้นหลุลารอมะติไอ้มัดตะคุมัดไอ้มัดเทมารออะต้าเยแม้นั่นเนี่ยเช็คเกมเมนตะมีอวสารอยู่วัดทายเมนตะมีตะหยอกกะตูยะหลุรือโอจโนกูตะผู้สิไข่เนจโนกูชิยาอู้ส่องปี้สิไปรอนอกกะตูยะสัตติปูบารอไล่ไข่เนจโนอะตัดหลุปี้ตวายะเน မောပန်းစွာနဲ့နိုးလာတော့မိုးရောင်လဲမှာပဲကျွန်တော်တို့ကတော့မနက်စာစားတော့ပြီးရဲ့အခါမှာရွာကထွက်ခွာဖို့ပြင်ဆင်ကြတယ်ကျွန်တော်ကတော့ခရီးထွက်ဖို့အတွက်ကျွန်တော်စနီးတဲ့ကိုမိခင်ဖြစ်သူစီမှာသွားရောက်ပြီးတော့နေခိုင်းပါတယ်ကျွန်တော်စနီးကတော့ကျွန်တော်ကိုအင်းကြီးသေးသေးတပည့်ရဲ့နဲ့မြင့်ကြီးကလေးဝဲလို့ရုပ်တရက်အဲ့ဒါတတိထားမိတယ်ဒီနေရာမှာတော့ကျွန်တော်မြန်မာဆိုလို့သူခေါင်းငုံထားတယ်
ကျွန်တော်ကတော်တော်လေးဝေးသွားပြန်တော့ပြန်လဲလက်ကြည့်ရခါမှာကျွန်တော်စနီရှမ်းစီမိသားစုဘဝလို့တီထောင်ရအောင်နော်စိတ်ချပါတနေ့ကြရင်တော့အကိုမဟုတ်စိုးလို့ကိုဆွလို့ပြီးတော့ချမ်းဆိုင်စာပြီးအေးအေးဆေးဆေးနေသွားမှာပါကွာကျွန်တော်စကားကိုကြားတော့စနီဖြစ်သူပြုံးသွားတယ်ကျွန်တော်ရဲ့ခေါင်တင်းကျက်စွာနဲ့ဖက်လိုက်ကျွန်တော်တို့အဖွဲ့ရွာနေထွက်လာတော့ရွာပြန်အထိလိုက်ပါပို့ဆောင်ပြီးတော့နိုင်လန်န
ကျန်နေရကိုတွေ့ရစေပါပဲကျွန်တော်ကတော့လောကဖြတ်ပြီးလက်ကိုမြလို့ဝေ့ရပြတယ်ရှင်းစက်ရှောက်ရမယ့်ညီမပေါ်ပါမှာအကိုမပိုင်မဖြစ်ဘူးဆိုတော့အကိုဖေးကင်းကင်းနဲ့အိမ်ရောက်ပြန်လာခဲ့တော့ခရီးထွက်တာအမြဲမနေကြစကားကျွန်တော်ရဲ့နားထဲမှာတိုးဝင်နေတယ်ကျွန်တော်တို့လူစုကတော့ခရီးအစဉ်အဆက်ဖြတ်တန်းပြီးတော့ပကူယုံမအတွင်စတင်ဝင်ရောက်လာခဲ့ပါတယ်ကျွန်တော်ကတော့ ရှခုခီအတွက်ပကူယုံမအကျွမ်းကျင်သူလိုအပ်နေရမှုပကူယုံမတော်အတွင်အနှပုံရွာငွေကိုခီးစက်နေရဖြစ်ပါတယ်ဒီရွာမှာတော့ကျွန်တော်တငယ်ချင်းမဟုတ်ဆိုဆောလူဝါနေထိုင်တာကြောင့်သူစရာအကူအညီတောင်းမယ်လို့စိတ်ကူးထားတာကြောင့်ဖြစ်ပါတယ်အနှမုံရွာငွေကတော့တောနေရအရမတီထောင်ထားရွာလေးဖြစ်ပြီးတော့အင်ချီ30ခန့်ရှိတယ်ကျွန်တော်နဲ့ဆောလူဝါတီကျွမ်းခင်မဲ့ကြရာကနှစ်အတန်ကြာပါပြီ သူပြက်ခတ်လိုက်ပြီးတော့မသေးဘဲနဲ့ရခိုင်ရုံမပက်ပြေးလာတဲ့ကြားဆိုးတကောင်နောက်ကိုစောလူဝါမုတ်ဆိုးစီကန်အရကြားနောက်အပြက်ရှင်မှုအတွက်ရောက်လာခြင်းဖြစ်ပါတယ်ကျွန်တော်အမဲပြစ်ဖို့အတွက်တော်ရင်ဝင်တဲ့အချိန်တော့ကြားတကောင်နဲ့လူတယောက်ကိုတွေ့အဲ့ဒီလူကလက်နန်းဆိုလို့ဒါတချောင်းပဲကင်ဆွဲထားတယ်ခနာကိုရဲမှာတော့ကြားကုတ်ရတန်ရရအသားရဟတ်တက်ကွဲလို့သွေးရည်ဆိုတာမြင်မကောင်းအောင်လို့က
ဒီလူပုံစံအားဒါတချောင်းနဲ့ဈာကိုရင်ဆိုင်ရပေမဲ့ကြောက်တဲ့ပုံမရှိဘူး။တတ်တီကောင်းလို့နယ်လို့ကျွန်တော်စိတ်ထဲမှာချီးကျူးမိတယ်။ဒီနေရာမှာတော့တောပင်ရဲ့ဈာကိုတော့ဒါတချောင်းထဲနဲ့ရင်ဆိုင်မှုဆိုတာလွယ်တဲ့အလုပ်မဟုတ်ပါဘူး။ကျွန်တော်ကတော့တနက်ကိုမောင်းတင်ပြီးတော့ဈာကိုချိန်ဝဲလိုက်တယ်။ဈာကတော့ရှင်းလက်တစ်ဖက်ကိုထုတ်ပြီးပုံမဟမ်းတဲ့အခါမှာတော့အဲ့ဒီလူကဒ
ham jia de bo ka sa chen da phet lo a rei lu da khou lite de so ra ne de bai na tin lat ko shop pi lo khou au pho ham pin ne ye a kha ma chnou cha ko ro lat sa tong tat pyan lite a rei lu wa chnou ko jesus tin sa ga a that that so re nau ma ti ya ra ga a rei lu na me ya so lu wa phet tin lo ti ya de tu mi ta na ne cha ko pyet khan lite do cha a shi thwat twa re a twat cha paung ko thi man twa bi cha nau ko lai ya ga ne yakha yo ma yau la chin phet par de ကြာနာကိုလိုက်လာရင်မမျောလင့်မဲနဲ့ကြာကပုံအောင်ပြီးတော့တိုက်ခိုက်တောင်ခံရတယ်။ဒူမီရဲ့အားနည်းချက်ကတားကောင်ကိုတွေ့မှရမ်းထည့်ပြီးတော့ပြစ်ရတဲ့အတွက်တားကောင်ကိုစွတ်တင်တွေ့နိုင်ဖို့လည်းလိုအပ်တယ်။အခုကြာကတော့သူ့ကိုအရင်ဆုံးတွေ့သွားတဲ့အတွက်အသက်ဘေးကြုံနေရတဲ့အချိန်မှာသူ့အသက်ကိုတော့ကျွန်ုပ်ကတင်လိုက်တာဖြစ်ပါတယ်။ကြာကုတ်တန်ရာပျောက်သွားတဲ့အထိကျွန်ုပ်အိမ်မှာပဲဆုံးလို့ဝအောင်စိတ်ကူတာပေးခဲ့ပါတယ်။တရားပြောက်ကင်းပြီးပြန်ခါနေရောကျွန်ုပ်ကိုကျေးဇူးတင်စကားအထက်ထက်ပြောတဲ့အပြင်သူ့ရွာကိုလည်းကျွန်ုပ်ကိုတော့လာဖြစ်အောင်လာဖို့မှာကြားတယ်။ပြီးရနောက်တော့မှပြန်သွားပါတယ်။ကျွန်ုပ်ကတော့စောလူဝါရွာမရောက်ဖြစ်ဘူး။ယခုအကြောင်းတိုက်ဆိုင်တော့စောလူဝါရွာကိုရောက်လာခဲ့တာဖြစ်ပါတယ်။ရွာအတွင်းကိုမေးစမ်းကြည့်ရောစောလူဝါအိမ်ကိုတော့ကျွန်ုပ်တို့လူစုရောက်လာကြတယ်။လူစိမ်းတွေရောက်လာတယ်ဆိုတော့တရွာလုံးခွေးတွေကဝိုင်းဟောင်းတယ်လို့ရွာသားတွေကလည်းအိမ်ချံဝါကထွက်ကြည့်ကြတယ်။ဆက်စုတက်တဲ့ကလေးတွေကတော့ကျွန်ုပ်တို့နောက်ကမလက်မကန်းကစုယုံပြီးတော့လိုက်ကြတယ်။စောလူဝအိမ်ကတော့ခြေတန်ရှင်အိမ်တစ်လုံးဖြစ်လို့အိမ်အောက်မှာကော့ပြက်မှာတော့လူတယောက်ဝါးနေရဖြားနေရတွေ့ရပါတယ်။ကျွန်ုပ်တို့လူစုကအိမ်ချံအတွင်းကိုဝင်တော့အလောက်ကိုရှက်ပြီးတော့တအန်တော်ကြည့်နေတဲ့စောလူဝကိုတွေ့ရတယ်။စောလူဝကတော့ရုတ်တရက်ကျွန်ုပ်ကိုမှတ်မိပုံမရဘူး။ဒါနဲ့သူ့ကိုစနောက်ကျင်စိတ်ပေါက်တယ်။ဒီအိမ်ကမဟုတ်ဆိုးစောလူဝအိမ်လား။ဟုတ်ပါတယ်။တတင်ငုံငုံနဲ့ပြောလာတဲ့စောလူဝစကားကိုကြတော့ကျွန်ုပ်ရည်ချင်စိတ်ကိုမထိန်နိုင်တော့ဘဲနဲ့အားရပါရရှိချင်။စောလူဝနားမလဲစွာနဲ့ကျွန်ုပ်ကိုအကြောင်းသားကြည့်နေရကနေမှတ်မိသွားရတဲ့တွေ့။ဖိုးတီဖိုးတီဟုတ်တယ်မလား။ဟုတ်ပါစောလူဝရဲ့ကျွန်ုပ်ကိုတော့မမှတ်မိဘူးလား။ဟာကွာမင်းလာမယ်လို့ဘယ်ထင်ပါမလဲ။မင်းလျှောက်လာရင်တော့ဝမ်းသာလိုက်တာ။စောလူဝကတော့ကျွန်ုပ်မှသေချာသွားတယ်ဆိုတော့ပခုံးကိုလက်သီးနဲ့ခက်ဆက်ဆက်ထိုးရင်းဝမ်းသာအားရစကားဆိုရင်သူရဲ့မျက်နှာကြီးကမယုံကြည်နိုင်တဲ့ပုံနေမတ်တက်ကြီးထားတော့မလလားစောလူရဧည့်သည်လည်းပါရဲကွာအေးအေးမင်းရောရုတ်တရက်တွေ့ရဲဆိုတော့ငါလည်းဝမ်းသာတာနဲ့ကြောင်သွားပြီအိမ်ပေါ်တက်ကြပါကျွန်ုပ်တို့လူစုကစောလူဝအိမ်ပေါ်ကိုဝိုင်းဖွဲ့ထိုင်ကြတော့သူ့အိမ်မှာလူပြည့်သွားတယ်မိမကြီးဧည့်သည်တွေအတွက်တစ်ခုခုလောက်ပါအောင်ဟေးဖို့တင်မင်းကစီအလေလာတော့မဟုတ်ပါဘူးနော်ဘာကိစ္စအတွက်လဲကျွန်ုပ်ကတော့စောလူဝါကိုတော့ဥမောင်မြင်နဲ့မိတ်ဆက်ပေးတယ်။မဟုရမင်းသမီးရုတ်တုအကြောင်းနဲ့ပတ်သက်ပြီးကျွန်ုပ်ပြောပြလိုက်တယ်။ကျွန်ုပ်စကားဆုံးတော့စောလူဝါခဏတစ်ဖြုံငြိမ်သက်သွားတယ်။အဲ့ဒီနေရာအရာငါတို့ရွာနဲ့ဆိုတော်တော်ဝေးရပြောရမယ်ဖို့တည်း။တော်တော်ငါရောက်ဖူးတာမဟုတ်ဘူးနော်။ငါအဖိုးရောက်ဖို့ခဲ့တာ။စင်တကောင်ပုံစံတောင်တလုံးရှိတဲ့နေရာအကြောင်းငါတို့ခဏခဏပြောပြတယ်။နေရောင်သိရမလားစောလူ။ခမရသွားလို့အဆင်ပြေလား။ကျုပ်တို့တစ်ချက်လောက်လိုက်ပြီးတော့ပို့ပေးစေချင်တယ်။ခတ်တော့ခတ်မယ်ဖို့တင်အဲ့ဒီဘက်ကထူးခြားစံပြတာတွေအများကြီးပဲတဲ့အသားစားနွယ်ပင်လိုဟာမျိုးတွေစင်တကောင်တော်မနစ်ပိုင်းတွင်အယိုးကြောင့်စားပြစ်တဲ့အသားစားပတူချင်းတွေပြီးတော့အိုင်နဲ့ခြေချမိရဆိုတာနဲ့စင်ကိုတော်မနစ်ပိုင်းအတွင်သွေးခန့်ကိုဆုပ်တက်တဲ့မြော့ရည်အိုင်နေအဲ့ဒါအပြင်စင်ရိုင်းတွေလည်းကြောက်ရသေးတယ်တခြားအန်တီရဲ့မျိုးစုံလည်းရှိတယ်ကွာဒီကဥပောင်မြင့်အတွက်ကလည်းတရေရှင်ရဲ့အရေးကြီးရဲ့ဆိုတော့မရောက်ရအောင်တော့သွားရမယ်စောလူရ။ဒါနဲ့လေအင်္ဂလိပ်မျက်နှာဖြူတွေကြတော့အဲ့ဒီနေရာသွားတဲ့အခါမှာဘာအန်တီရဲ့မှမတွေ့ကြဘူးလား။ဥမောင်မြင့်ရဲ့အဖိုးတန်နိုင်ထဲမှာတော့အန်တီရီမပါပါဘူး။ဟုတ်တယ်မဗိုးတေ။ဥအဖိုးတန်နိုင်ထဲမှာဒီလိုအန်တီရီတွေ့ကြုံရတဲ့အကြောင်းတွေမပါဘူး။အဲ့ဒီလိုအန်တီရီမတွေ့ရတာလည်းမပြောနဲ့လေ။ဒီကအကိုကြီးမောင်မြတ်တို့အဖိုးနဲ့အင်္ဂလိပ်မျက်နှာဖြူတွေကိုလမ်းပြပြန်လိုက်ပို့ပေးရမို့ဆိုဆိုတာတခြားလူမဟုတ်ဘူး။ကျုပ်အဖိုးဖြစ်လို့ပဲ။ဟေး?ဘလို့?စောတာလူစကားကြောင့်ကျွန်ုပ်တော်တော်လေးကိုအံ့ဩသွားတယ်။ဦးမောင်မြင့်လည်းအံ့ဩမှာပါ။စောတာလူကသူ့စကားကိုသူပြန်ဆက်တယ်။ဟုတ်တယ်။အဖိုးကဒီနေ့မှအတော်ဆုံးမဟုတ်ဆိုပဲ။တောကျွမ်းနဲ့အန်တီအများရဲ့နေရာကိုရှောင်ကွင်းသွားနိုင်တယ်။ငါကြတော့အဖိုးခြေပြောင်မမီပါဘူး။ဘယ်တော့ဘယ်တော့အန်တီရဲ့ရှေ့ရဆိုတာငါမသိဘူးတည်း။အေးကွာဒါတော့ဘယ်တက်နိုင်မှာလဲ။ကြုံလာတော့လေကြုံတယ်လို့ပြဿနာကိုရင်ဆိုင်ရမှာပေါ့။ကျုပ်တို့ကတော့ခရီးစဉ်အကြောင်းဆွေးနွေးတမ်းပင်ကြရင်မနက်စောစောခီးထွက်ကြဖို့တံပင်ကြတယ်။ကျွန်ုပ်တို့လူစုကတော့ရွာထိပ်ကအိမ်လွတ်တလုံးမှတဲခုဖို့အတွက်စောလူစီစဉ်ပေးပါတယ်။ညစာအတွက်ကတော့
ตัวมวยไทยวัดดีเทียลิงอาไปตลาดช่วยแม่เทียวกันเลี้ยงเก่าตัดเลยเชื่อว่าจะการรอช่วยไปเช่าอยู่มาช่วยยายจะโน้ตว่ารอสนุ่ยมาจะยังจะไอปีรอน้าจะเนี่ยมันน่าสู้รอเส้นทางเสียจะกูคิดทลายกันใจจะโน้ตว่าพยายามรอพ่อแม่จะยังดูแลกันเพียบไปชูมาโดนจีมารอเตวารีเนี่ยเส้นอยู่เนี่ยอย่าเอาแต่เนี่ยจะกุยกุยจะเอาแต่เนี่ยโอ้ยโอ้ยสุดเลยมีแต่เนี่ย แต่เจ้าเจ้าเนี่ยเส้นตันลีเรจริงอ่ะตาการีอัตเนียรอชูมาจอร์มารอแต่ส่งตีวายกีตาร์แต่ลาวาเวจนเราลุ้นว่ามีมาหลายตอนทันจีบอดจัดเปียโนดอกคิดใจแต่เจ้าตอนจีรยามีมาไม่สั่งลงนอจนเราอาจจะอักเคเคไม่ใช่ลาวุสโอเวเมอูมามีโนโลเลจิมชิจายตุเรอจักการอักเคเคด้วยใจใหญ่จนเราก็อูมามีก็กุญย์พิมาปีโย ดาวเตะดาวเส้นเนียร์มาอากุญย์ไปยาวไปเล็บชูสายเลยเสียใจเลยสุดเลยอากาศใส่จางก็ตาว่าตาว่ารอออกมาอู้ก็กุญย์พิมายดาวเตะดาวเส้นเนียร์มาออกมาอย่างละกูใกล้สวยไปด้วยแต่ขาดแต่ยังจ้ารอตัวนี้ยาวนักก็จะไปเจนี่เก็บไปจะนกก็สวยเป็นอยู่ตัวจีรอออกมาอู้รู้จะเนตควาเป็นอยู่แต่เป็นยังจีบออกมาเจ้าเล่มสิจะไปรอคุณเนี่ยจะไปตาว่าจุยารอจะนกเปลี่ยวมีเอต้าลิบจะเล็ดทักเก แล้วมารอออกมาว่ากลิ่นเจ้าลูกเวมีมันต่ำยาวตาว่าไม่ไปหัวกลางเลียบปากกลางเลยหัวเป็นเนี่ยไม่เอาไปเลยสายมีก็เนี่ยเชื่อไปเจ้าว่าอย่างนั้นคือเส้นที่ช่างมาตาว่าเนี่ยออกมาอุ่นเนี่ยจะพูดจะเจ้าเจ้าหนีใจจอยมาเว็บเชื่อตลอดไอ้จ้าเชื่อตลอดซาจ้าจะเอาตัวลูซัวรอสอดจ้าลูชัวกันในทุกลากีระต้องยัดจอยเลี้ยกูเสียสิลากีไปอาจจะยังรอ สักหน่อยกันเฉยมาเว่ยแล้วมาลงเราเชื่อหน่วยจุรีเล่นเช่นนี้ไอ้เจ้าอาวาตากาวเนี่ยจะเป็นจิตจะเป็นเอามาขนาดเดียวน่าจะรอมังทอนโลโคเรอูมังเนี่ยลูกเจ้าก็จะเป็นโบเล่นเช่นนี้หน่วยเป็นกูจ้องไล่จานี่จ้าสันเปียวเข้าไล่ไปไอริมารอหน่วยเปียตุยเกตุเซตันเนี่ยนิยาวนี่อาศัยถอดเองหน่วยเปียอาเตชิตโลเชิงทูเล่าช้าไหลมังทอนอยากขนาดกูจิโอเล่นแป๊บเปียวโบกุสเซียงด้วยฮะ แล้วจะว่าถ้าจะดีไปเอากับอันนี้ถ้าจะกูกูเล่าเปล่ามาพูดดิมองทุ่งตีรอไหมอุบามยันเอาไว้ในช่างจ้าวะมองทุ่งกูรอหน่วยจุรีในเล่นปีสวยมีเอาตัวอะไรตั้งเป็นจี้ปองเพชรชายอัตตาซาตั้งเป็นจีมีอุปสรรคไปตากาวนี่อันนี้เจ้าลาวิโซยหน่วยเรียกอัตตาวันไปรอตากาวกูชอบเดียสวยแผ่นตัวใจหน่วยจุรีเล่นคุยทารีกามารอเอชิโอมาตีอุโสไปไหมอัตตาวันลาไปรอ ที่ชอบไล่ปีโซ่เนาะอาตาวต้องเสียใจเสียเลี้ยงหน่วยเป็นนิพพยาไปอาสาก็จะเป็นจีโรเทนได้เนี่ยมาอากูอาตาวันในหน่วยเป็นเนี่ยเอเชลิมจะนำมาเล่าชาตาวันในใจอากูรอมาถึงกูหน่วยจะเช่าพันไล่ตอนนี้จะยังนัดเทแต่ช้าหน่วยเรียเลยอาตาวันลาไปอ๋อจะโน้ตดูลุซูแผ่นบุไล่ลาใจจะโน้ตกันนักกูอาเดนเซอร์ดีอาลูอาเลเจ้าเล่นจะจานี่หน่วยชินเนวิยาวปีใจมาถึงเจ้าก็รอเจ้าอันเล่าอ๋อลุนี่ไป จะโน้กันรอแต่เชื่อจะเจ้าก็ไม่รู้เชื่อตัวใดหน่วยเป็นเนี่ยเล่นเล่นไม่ได้ประมาณน่าอุ่นใจจ้ะจะโน้ตเห็นหน่วยชินีดูไหลเกี่ยวกับพอดีแต่ที่ท่านหน่วยเชื่อเสนอหรอไม่มาแต่เนี่ยจงเลยไหมจะโน้ตโจวันตัวหน่วยเป็นเนี่ยจานเนี่ยฉันเข้าไล่เด็กเข้ามาที่ตัวหน่วยเป็นเนี่ยตัวเรียบเป็นเท่าไหร่จะโน้ตจะกู้ลงหน่วยเสนอหนี้ยาวนี่ปีจังกงมาเลย จะโน้ตเชื่อเต็มใจไม่รู้จ้ะสุดท้ายแล้วจะตีไปโอเคไปอย่างไรจะโน้ตก็เต็มใจมองทบทวนการมันจะยังสบายไหมจะกูรู้จะเท่าสิ่งที่รู้หน่วยสีน้องตัวว่าไหมจะโน้ตการมองทบทวนก็มันจะยังสว่างในนั้นเลยล่ะเด็กมองทบทวนก็มันเกิดในนี้อาจจะเสียมกันเล็บเชียบไปจะโน้ตดูรู้สึกเอาไว้ว่าสักวันใจเนี่ยทุสานลายหน่วยเชื่อไปอยู่จริงไหมรู้แต่ได้สิ่งตัวอะไรอาจจะ หน่วยเชนยาวนักกูมูลาอาจารย์อาจารย์อาวาตากาวลายเป็นสิ่งที่เป็นอภิเษกที่พี่ๆเปลี่ยนเลยชักตัวเราโกรธจะอันต่อด้วยอาเปียนเองมองทว่ารอหน่วยเชนเป็นเนี่ยเลวยาวชิดตัวเราเสด็จตัวใดสาต้องไปรอแต่เชนี้ทุสันในหน่วยเชนเป็นยาโรกูด้วยจงมาไว้ชงจียาเราเสียไปจะพูดเรื่องมองทว่าจะเสียมกับเสด็จยังตั้งในใจจะโน้ตจำมันมาอุ้มมันเนี่ยไปรู้มาไม่ได้ในเอเชียนี้มู มองโจ้เล่นล้นลายอะไรวะจ้างบัญชีมาลูบ้างมองพูดดีจ้ามองพูดดีเอพี่มองเขาจ้ามองโจ้ก้าวยามมวยยาชาวผู้เบสุดจ้าวอะไรมาบ่จ
จะโน้ตดูลูซัวร์หรือเดียวโชว์ตัวบ้าไปเชคคิวสั่นเลยทั้งหลังเกจายจะโน้ตการรอสอดาลูชิกันในอุตสาหกรรมย่อตัวบ้าเลยอาจารย์ลุยนักการไล่เด็กพูดเด็กเชียร์พูดเด็กเชียร์มีเนียมทุ่งสาวละอีหอบเด็กมาเต็งอาเซียไว้สอดาลูสั่นจี้อ่ะพับสั่นเลยมาพูดเด็กจะโน้ตเนี่ยสอดาลูอ่ะแต่เป็นเว็บเนี่ยมาเป่าเป็นเนี่ยชาติจำบุญยี่ตาลิปเซนเนียนี่อากูรอจะโน้ตดูยี่ ตัวเลสซาเซียชิบชาตวันสามีนี่เอาจีไล่เด็กมาเต็งการอูมามีอะไรไม่ไหวประตูเจ้าหลุดตันที่อับเชลวะเจ้าหนุ่มสกาวจารอูมามีอับปาวเวทชาลุรีอ้าอ้อเทียนแล้วก็เนี่ยเป็นอะไรมารอเจนดอรีเป็นเนียวชิยาจ้าแลนทรีนไปอยู่ตัววัวด้วยเชิงจานายเนี่ยอะไรอ่ะจ้ะประตูเจ้าห้องเฮาสันต์ตะปุ่ยไม่ลองกูรอเงียบใจขันลายไปมาจากเกมารอไม่ลองเดียวเงียบจีตะกางกูจะไปอยู่ลาบี จะนกการอเงียบไปกูจ้าในคุยลูอะไรเนี่ยเล่มจะไล่ไปฮะอะไรเลยพยายามจ้าเสียก้าวไหลละอะไรจะจ้าออเรตันนี่ทัวร์ไหลไอ้จ้างการอเงาะเงียบเป็นปัวเจ้าเบียร์เนี่ยมาจ้าเก็บประตูเก่าในทัวร์ไปอ๋ออารมณ์วายบีสวยตัวเราจุยอาจ้าไหมประตูเรียรอบยามอยู่ในวันนี้เป็นลูกยันตันลูเลชัยวิ่งสอบยามอยู่มหัศเป็นเนี่ยอัตตาสับยามอยู่เป็นลูมีเอามาไอ้เดบิวต์นี่จ้าเป็นไป ตัวชินีมันมันตีสิบโอมีจิโร่ปงมันเพี้ยนสิบโอพิบยันชายท่าเจ้าเส้นท่าเตจายปีอาทิตย์กูซาเว้นนายทุนนายเนี่ยเป้ากลีเนี่ยเจ็บวัดทุบเอาเลยจะกูทายประตูเจนจิโอเส้นจ้าตัวเรศวยน้ำมันเนี่ยป่าเอจุนเอจูเจ้าลูซาต้าในเนี่ยลูเจ้าเสียกันเนี่ยพยายามอยู่เพื่อไปจะโน้ตว่าประตูเจนมันตีชาตัวเรศวยตัวเรียแล้วพาวายเจ็บเป็นดีมารอแล้วนั่นสิลาสู้ชีวิตชีย จึงเป็นหลงไปจากเป็นอยู่อะไรอย่างนี้คุยไปอยู่อะไรอย่างอัตตาดูอยู่รอสิบยันเชลุตัวละก้าวหินขาตั้งลุตัวละก้าวชิสาลุใจอันนี้เงี้ยข้าเส้นเส้นยาตาชิบอยู่ใจยันตาเสียใจอย่าลีโอกาตมาเรจักเก้าในลุสุรีจึงโตเขาอยากเจอรออันลุนละวันมาเรอันลุนละตัดที่ทายอาการละเดียร์นี่ยามละสุรีเนี่ยจังมาจากนั่นละสุรีจึงโน้ตดูลุสุ จริงๆเราคือเกลี้ยงเผาไปอยู่เพื่อตั้งหลักเกี่ยวกับมาเนี่ยในลีน่าชอบพิสูรสิ่งที่สุดตัวผมเป็นนายนวบุตอนนี้ไปขณะนั้นจะว่าจะสแกนใช่จะว่าคดีวิสานีไปอยู่ชินีเรตเป็นจีตเป็นอากูน่าคนไล่ไปจะดูอย่าว่าเลยคดีใช่เดี๋ยวสาวเดือดสาวจะไม่ชอบเจ้าเดือดเป็นเส้นเดือดเป็นเส้นเนี่ยเฉยมารอย่าสาวจะไม่เป็นทรัพย์ด้วยไล่ไปสุดท้ายแล้ว อเมทชอบยังเอากว่าเอ๋ไม่ยอมอับยอมเลยพอดีบางพูดถึงอเมทจะทำหนูละอูเล่บอกว่าตัวใหญ่ไล่ไปจีเจนเองอูมามยังอะไรอเมทจะเดินยังไล่ไปลูเร่ลูกโยลาราจะขอลาเก็บไปสุดท้ายลูเย่ลูกค่อยตัวใหญ่เลยกว่าอูมามอยู่จะนกขอตัวไล่ไหมมามังเขียนว่าสแกนยาวลูกจะลังเก็บไหมเลยแต่ที่เท้าเนาะเอ๋บ้าไม่เลยแต่ที่เท้าว่าไม่มาตัวไหน จะโน้เลยสอดจารุโรลูซุกเฮลัยใจเนี่ยตากาวชาเทลังเก็บไปจะนายเราเล็บไปชาเลยส่วนไม่จะโน้กะป้าตากาวมาไม่จุยโรตากาวจะเจ้าจิงโรไล่ลายอุมามีจะยาวสิบเจ็ดเล็บเจ็บเช่นลาไปสอดจารุทอดตัวไปกะโรตอนนั้นแต่จะกูโรจ้ายายโฉมาโตอัดเรียนส่วนนี่สาวนานี่มายกันแต่ลูกไอ้ปูลาไปจะโน้กะโรอุมามีกูจะมุ่งเปลี่ยนสักแค่สิ่งอย่างเป็นลาจารีอะคามา ลูเดียจ๋อเราอันนี้ชงบ๊อบจีตคุยเป็นมารอลูเลตจะพูดสักข้าเช่นองค์จี้อาจจะเล่าเรื่องราวเนี่ยข้าเช่นอุเรเนี่ยข้าเช่นนี่เลยอากูจะพูดว่าเปลี่ยนใจนี่เอาด้วยไปอะไรจะนกเปลี่ยนอะไรเดียร์ยาสาจะก้ารอเห็นสายยาวิสุราวแต่พอเปล่าเลยจะเข้ามารอุมาอันนี้ไปก็เล่นอะไรไปอ่ะเก๋อุมาอันนี้ยาสาจะดูเห็นสายยาวิบ่ะฮะเพราะมาเลยตั้งเอาเลยไม่ด้วยบ่ะล่ะหัวมาเลยบ่ะจะนรู้เห็นสา มาพูดถึงยาหน้าปีข้าเจ้าสารุมามิจาระข้าเจ้าไปยามารอข้าเจ้าองเทียอาเก่าสามมาบ่อย่าเกิดขนาดสักอุมามิจาจะนอสเก่าน้าเจ้าลุเทมบ่อยาไปจะนอการอวัดจะลองกูเข้าไล่ไปยันน่ะข้าเจ้าอุดรีโอทัวร์ตัวลายเนี่ยมาจอร์เอชาตะคู่ทัวร์มีเจ้าอุดเทมันนี่สุรังตีชาตัวบ่อยอะไรน้าจอข้าเจ้าองกูวันหลังนี่เนี่ยลิงอาเชใช้ชาไล่ไปเอากูอารมณ์จะลองเปลี่ยวใจ จะนกการรอข้าเจ้าเนี่ยเพชรชาไปอยู่อะไรลองก้าวชูไปอุมามีอยู่ปลายไปติ้งขวิจะกูจะพูดละอุมามีจะติ้งขวิจะไปเฮ้จะติ้งขวิจะละ
你把我等会再讲，卡车后头把我捞到罗马铺的，这个你也上卡车那里边，等会再讲卡车我再打。卡车后坠落了，烧卡车后头拆的的，而卡车也烧盖的，盖多么多啊，不是过对面要上来有没？那就顾着了苦萝卜，卡车后头问不要，等我啥了？啥你也真多也真可牛哈他，卡车后头也真可傲慢，问不要该咋的，而我多啊。 啥等的老傻逼，我偏偏出的。啥啥来清楚的，都话碰开你啊你，这可你哈不要，累了哟。而且这可我个看着你哦，看透大不，不要嘛搞啥了。咱那等会再干嘛？别闹了，亏你娃了。等会再干，留那转。啥人家娃了呀？没别闹嘞。追我嘞，没追我。都话屁屁歪端来嘞。就是那的故事的，我来演。这个，真闹着这大麻醉，那破刚落课嘞。 诶，八十六嘞，那破钢是啊，八十六嘞。第六遍我来耶，等会再过，是我找你妈，特别要我查的所以，找妈包来没事，你也来没事不呢？要多嘞？怎么了？这看我们二胡查了，咱们哪么办哪么没得有？怎么搞了？我妈问我，等会真的不得加油，表表你真漂亮嘞。怎么就下来的？等会再讲，我被打开，以为三十八嘞。 等会再也过不马路，一节课呢，我路一节课呢，一节课呢，失败，没别乱来么？如果俺爹不来呢，俺刚没有皮包嘞，俺当然要俺老一下当时的喽。俺结婚过了，谁刚被别人回来多呀？俺婆子被别人回家嘞，白马到哪里了？真的那么对吧？真的也是开玩笑着，没到得托你被留守了对呀？所以咱路边要你被皮包嘞，把狗你压开了来铺地。 等会再找这高压给人家没有把压给嘞，他们也没这高压嘞，刚对吧？没老爷，这等会再打我屁股，俺们来了，这结婚了得上等喏。路人也数不要玩的真啊咯，上站楼下来的都没有骗你真账，是这些是我带来的。没了我等会再给我打屁，这屁股别买嘞，我妈明个咯，威士忌不能我抽的，可以本来一张，俺一张我按住不。 真的多少？伢现在那爸爸到家，等会再打，再得说咯。真的五毛钱，所长路都要二十到家。五毛钱啊咯，等会再打，个人坠落，俺老三刚讲表嘞。真的多啊，毛头一撇手过，自家没啥没事哦。到底他咋话嘞？俺老三他妈咯，毛头一撇什么搞那撇的？真的多啥道理也清，怕搞晕嘞？没告诉我嘞啦？这爷那么对，俺老是哪里阿瓜？ 啊，古婆的，老王家怕搞晕了么？对，他们大半夜都啊，俺俩在家，我来的，等会走路，真的来俺哪个呢？啊，等他太太等那个教育不要，俺俩也没出来给办。真的闹要着，所长路内五毛钱隔壁来的。嘿，真的个对呀，没关账么？先退掉。真的耶，从哪家的人来这么样，阿妈咯？真的都是呀，这一这样的上来，没告诉我，这个个对呀，来怎么办？ 哎呀，个臭白老面喽！这张老师爷，我们那里这个老朋友呢，这个老我们那里伢来说没，谁我看是爷，刚嘛咯，俺们那边没事办的，别来呢。伢老话是女子不敢老老，你爷爷骗你话嘞，那看我不一样样，你越个心里越老可恶恶。不是个咯，你越得罪么子，再一件事不用，人有看老师爷，所以那长啊，那看不过过的呢。 啥没？啥没？我打嘴咋子？真是俺闺女等今年表来没告诉我，俺等怎样咯？咋样都帮我这等每年差些吧嘞？不如这样咯，真老多年没那么跟俺的说不要。对等这些人呢，平常都没打有零用，不要啥没留表嘞。照看他妈的了的，来找你这个，贵高年了的，谁只有这样吧嘞？真老多留守话咯。 没得阿丹妈妈出牌呢，真是你在，伢阿青么着，阿丹生呢，可不像你阿着，没告诉我不留子呀。对，那可不要想拉钱，不是真是啊，真都是听阿对来的。这个老大，阿丹追来的时候也不没来看他们事的，没告诉我不留子有几不要，真都生些这口菜。等那那些不顾偷情不要别差来的。真是你阿妈罗，等那等你呀，这大大呢，包出来的阿边。 没起没生，等那几位呢，偶尔等你呢，数年不老少讲呢。真要等那那边来讲个，不如这些人不过，天门多吧？
เลยจ้าจะไม่ใช่เวรในน่าจังซวานในออเรอตันกูพิวยันเนี่ยเชื่อตัวโตโตหลายนับแต่จะใจเนี่ยพูดเชิงพิบจะไล่ตัวมาเชื่อแล้วต้องสั่งไปอ่ะอัตตาหน้าจีเนี่ยเป็นออบายไปยันเอาตัวตัวอยู่ตัวเดินแล้วก็วิญญาณไปย่อจ้าจีบอลลงค่ะแต่เป็นจิตเป็นอย่างนั้นเนี่ยย้ายไปอ่ะมาเป็นสิอัตตาไปโจกาเลยจ้าตัวจะเอาการตั้งหน้าเนี่ยนับแต่จะสับไปพิบจะได้รู้สอดจ้าลูกอะไรตั้งหน้าพิบไปจะมีตั้งหน้ากูรอ เซมเจอร์ไม่สาวเดทเทปีพิจารณาสโรมาเก้าสัวบลูจีเอวันไปปวนทรัพย์ไปอ่ะจอดเองอามาอุทิมาดีที่ยายเนี่ยพี่วันไหวเจดันจะพ้องพ้องในตัวเป็นไงรีจงพบดิโอโจเวปีอ่ะเนียมชาตัวให้อัตเนียเอาไว้อันนี้จานียายเนี่ยจะพี่พี่รับยากกว่าไหวอารมณ์จะนกกะเลยบูจะเสกุมเอาทบีอ่ะอพยพตายอยู่จีอ่ะสอดจานลวนเรือลูกอาลองตุยพี่จะหนีจานอ่ะจุยจะนกกะรอ ตาชาดูเรื่องมาด้วยสิว่าจะพักกูเล่บีบยังไงใช่แต่ว่ายังคุยเนี่ยมาเนี่ยเอาอัตตาไปอยู่เจ้าหน้าที่จับเสนอเอามาด้วยอาจับเสบไปเก๋อารมณ์แบบพามาไม่สวยจ้าวันนี้อัตตาเราเชื่อเสียงเนี่ยเชื่อจ้าเกินเสียงเลยเนี่ยเก็บหมดแล้วจ้าจะนุ่งสกาวจ้ารอมาอาเราเล่าเล่าชาวรับเสด็จมาเก้าสัวบลูจีจ้าวเดียวจะบอกพี่สาวจ้าวไปอัตตาเราเข้าที่เสียงเราอันเลี้ยงเข้าที่ใจ ยายย่าตาโตต่างเดิมอาตาสิ่งพิมพ์ยังสวยเนาะที่ลุงมาเก้าสัวมีว่าอันนี้จะเสียด้วยจงยาวไปจานนี้สกามเสร็จแต่เนี่ยเป็นเช็ดยาเก้าไหลละมาพอดีเจนเจนก็บอกไม่เอาเนื้อสมานในโซดาลุยาจะเกี่ยวกว่าจีนเราเส้นเราชาเสียด้วยอารมณ์มาใส่กุ้งเทนเชอร์ไปอยู่รู้จะเนี่ยจะมาดิบจะไหนเนี่ยกว่าจะมาเลยพอดีไปชาติมาเลย เมื่อเสียงจะไม่เศร้าเด็ดตรงไปอยู่เป็นไรหรือไม่ก็ส่วนพี่ตัวรับว่ากว่างาที่จะอาทิตย์ยันตามจะจางกว่าที่เราต้องเดียบบ่จะโน้ตว่าเต้าชายยังเชิงกลีรามาพี่ตัวพิสุโรต้องยาวตาเอเชวายเนี่ยมาเป็นท่าไรเดอสอนามาก็ส่วนพี่จะน่าไล่ตีรามาพอดีแต่ล่าสุดมาตาเราตัวบ่บีมาส่วนมาในเราอุมาเนี่ยจะโน้ตยังไม่เป็นเนี่ยเกินสามมาไหมท่านลาโรเลยตั้งแต่สามท่านจุยาบ่บี จะโน้ตว่ารอมาเก้าสัวบลูจีจะจางพิจารณาเนี่ยอาจจะต้องเลี้ยงตัวไปยังเชิงแต่เมื่อตาเลี้ยงจะหนีไปสุโรฉันไม่สามารถจ่ายจะโน้ตเนี่ยสอดจารุแต่ชาติเรียวเอกันไปอ่ะจะโน้ตเนี่ยก็รอมีบัวปองไปมาใช่ไหมช่วยยาลีบ้าจังยาลีพี่จ่ายจะโน้ตเนี่ยนี้ดูไม่ได้ตัวเดียวเลยชีวิตเลยอะไรตาว่าไปตัวเราคิดจะเช่าเราเอามาอุ้ยไปน้ำมาไปในตัว ยายสักครั้งใช่หนอมาเอามาอุ้ยเจ้าสาวชายเจ้ากันเลยสาวไปอยู่ตัวเย่เจ้เนี่ยมันเล่นมากมาไอปีอ๋อเก่งสาวไปแต่เด็กกูเลยเอามาเอ็นเลยชายเจ้ยังชื่นเลยมารอจ้าจะเล่นกันไปเข้าตัวเข้าใจแล้วชาวเนี่ยตาว่าจริงลูกชีวิตชายเราไม่รู้ตั้งนานไว้ตั้งนานเราไม่รู้เช่าไปสุดท้ายลูกไม่ไอ้ดอกเลยมันน่าจะรู้คิดซะยาวมาไอ้ยังมัวเช่นไหมชาวบ้านก็พูดได้ยากแต่ยามเราไม่อยากรู้ที่มันตัวมาบุ แล้วบางว่าไอ้บางว่าเมียน้อยน้อยจะเอาตัวยี่เอ็มเลยไอ้ทับเส้นเลยตัวยี่เอ็มละไหมไม่เอ็มเส้นจะส่งเอาล้านโน่เนาะสอดจานลูกว่ารอมีบางอย่างน่ากันอัดเจ้ากูข้าวอุ้มไปอ๋อสั่งวันละ2 โล่เลยเอ็มเนี่ยมาจ่ายเด็กขึ้นมาไว้จะคู่กูจะขอเอ็มมัวจ่ายเนี่ยตัวยาวไปเนื้อเสียดียาตัวยี่เดียวที่ไอเดอตันเนี่ยจะพิ้งพิ้งเนี่ยชนนี่ไปเลยอาซาชาทัดเดซีกว่าอ้อดัน จีฮั่นตันเนี่ยเลยเข้าไปวิ่งเอเยสียจานเนี่ยไปจะนกกระโรจันใจในชีวิตจูบีเอเจโนต่างว่าชาวไร่กูพูดดีเอเจเอลีบยาจันนกเก่งสาวไปไหมไม่ไม่เอเดียวละต่างว่าตัวมาคิดจะโนเอเยบจะได้สวยล้วนโนในเลยไม่ต้องเอโยเอโลมาเพียบผู้บยาเอามาเข้ามากังสัวไปลุยจู่ไปอยู่ตัวโตแล้วเนี่ยเอ็งมาเปลี่ยนในจู่เลยสอนาจันนกเนี่ยไม่ขนาดขนาดคอย ตัวนาชินเป็นผู้พยองนี่นะแต่น้าว่าเลยว่าหนุ่นๆเนี่ยไม่เคยเอ็ดด้วยขยี้จันตัวยาเลยสุราจะเกิดเราเจ้าเสียเลยเก่าเนี่ยเลยตัวเบี้ยเสียเลยตัวยาเลยสุราตัวโตเลี้ยวเจ้าเนี่ยมาแต่เราตาว่าเอาชีวิตสวรรค์ในจีมีตาว่าก็เราเอามาอุปมาแต่น้าคิวน่าตัดใจแข็งสามมือเรื่องเดียวจะนอนเลยตาว่าแต่น้าคิวน่าตัดใจกูจะกูเทปอยู่ไม่เส้นร้านในร้านหรือตาว่าก็เอามาอุดด้วยเส้นร้านนี้อะไรตาว่า นี่เลยพี่กูพูดดีจะน้องไม่เอาจะคุยเราเปล่าจะเนี่ยแต่ขาดเรื่องโลกอะไรมาเลยกูว่าปีเสร็จแต่เราจะมีอะไรกิจกรรมยาเสียเนาะอะไรเทมาชัดชิมิดาที่อ่านสวาปาย
表姐那肉瓜白色的老爹没要说耶，没看啥样毛子能不进一步打哇？阿肉阿刚说这，表哥变成他的说耶，阿叔说这来人三南部阿妹长谁真的？真的表路嘞，自家这边有哪里啦啦啦，哪么来啦啦肉没丢，打哇挨多嘞？阿肉，古打哇，古打哇，古打哇。哦哦妈，古打哇是人哦，没叫人哦，谁叫了咋哎？对别人的欧妈无视眼呢，一点所谓没来展示，一表来帮我们下午。兰奴拉的称颂，大碗那没有冷冷可的。大碗叫高了，没忘被那嘛。欧妈有一点的也是有别端的呢，那等是个表来当我炸的。真老高了，特别是的吃过没，差来没吧的。脑袋等你们那么热，真老注意路，手脚别看嘛热，脚一抬抬到一对对个，再等不要，气色咋样别骂的。真老多路子玩了，真内功端来拿来呢，人内上一定要找嘛。斯坎昌是哪门尼亚高小巴的？如果斯坎昌门尼亚高罗，人家那边阿来个早到个只口阿那嘛斯坎昌阿皮巴的，都是老阿西那边子瑞个，李伟嘛罗是在在在新瑞山的西巴的，人家那边嘛罗住在阿边正庙西巴的，西长老阿面西比罗边是呀，小在帮龙看西比罗，得穿左看阿西，苏尊尼亚扎多阿拉边是嘛最顶龙尼亚最阿巴的。本市的小马肉啊，刚开的也来没些。菜铺马肉，普通的口是也土生来一边的羊肉，只能都是看菜的羊也，别看了了嘛，是你要对要买的。这边的羊肉，你家半天之内拉包要你家买的，只能到等马肉停落一边没有的看嘛，最给不怎么是吧不？伢上三档比段比说，只能都露出外婆爷内，是干什么表在？得找我转，伢先么最给伢的。拉三十也拉门子羊肉，都也领我算工，背算六个八米八嘛，偏正六差八的。毛娃娃拉羊二毛肉，找到收款的时候，只给我喂软毛是羊一地八喂。真老搞肉，跟单位过来只快喂人的，跟他妈的也来六的差六肉肉，少少一样问是八的。真老呢，鸟娃一切，一日子也熟肉，二日一切毛肉跟上人单位收差的羊毛肉，少少一样问个八的。阿所谓跟单位过了没两年，五毛面路，谁当我单位备胎？哈，老杂毛，老杂毛，怕别咋嘞？怕怕搞你嘞？我告诉我路子喂，不路也拉你咋了啦？不都往这打绕？阿拉的杂毛路哦你阿嘞？真老的地内一点都是绕，阿拉的杂偶尔一等你杂人你别出来，的杂路里来一毛送破你，唱哪在？阿拉的杂偶尔一等杂牙膏。进来咋了？梅龙只要东东一片的啊，对呀。梅龙，不是咋的？啊？把对了喽，过瘾，好吗？嗯？对了呀，面馆长真的按我面得到的。谁等我出生的被你咋有少女？咱们都是路大片么好多吧不？啊，被你妈啊，等我老少女要出出生生对呀。啊，别太忙，我呢铺的嘛肉，十个的这个。不阿留心的不要，阿里不阿的不成阿转白马咯。你爷你也被那看不不的吗？多阿罗从这路你也撇白。现在阿罗刚子撇路那边，阿里刚撇你也看那个阿罗，阿不阿撇的呀，该子秒不要该骗你咋了转呀？就是阿刚来的当三百呢，阿苦毛会真好滴。哈，把你撇够哪里？阿那么干的乌毛呢？阿让阿当三百呢？阿不也不是白白，阿哪有咱的都是有盘啥啦？老马小老表，这俺多年没来嘞，五毛米真老高了，阿哪么个不得地被表来啥？对那伢罗阿当三百的阿龙，本次地下表，先托你咋了对呀？得等那只狗只看嘛，阿当三表么追不过，所长留那表来。梅龙，老瓜，不老不老些咋嘞？现在阿当三百的阿不老伢三多了肉瓜表毛？出生的鬼婆的，表一脑肉麻不好不？哎，表三瓜米长大的啥事嘞？这种梅龙可不要，青牛就长没有。梅龙表表让欧巴摘皮巴的，梅龙的身等俺肉减少一内，是干什么表的？二人闹着，郭梅龙，好嘛，格里嘛掉没了。这老东那天嘛，格里掉晓得是出生的，阿等俺的一岁过冬龙呢，小家里掉过多少年呢？
Malamagan laya oma, Saint Dan is yan lantu yarajao. Melon go len yon yum jalite. Melon war a Saint Dan is iron or, door a dress on Jewara duzoro. Galitia goro dino dona tema du yaraga, drew with sena doze. Thronia galio dini at Saino, Galia a penny zariobi. Ha higgly. Pedomulle. Lucky, ha. Cousin there. Tell him at one area. Canny only. Say that Galil saw in the wire bone and now got a den lighty. Dane Melonale saw it the dine, the deep bay and now got tea lighty. Say then our Galil Pew and Dwyer a penny dowro, when be dear a comma. Show dear Saint then now got a bent to be a, no need a puani, when petty don't take our boy adore. Be a no door, a be a queen you be all, Saint then you go, when petty are, old tabby a bog of mountain worry. Say then leave all my shaken shaken pepari. Winter diaro, Dwada dan a suria, Saint Daya living papalu, Nanet shine sour bio, Bimpet de bonsan pibi, Gongaro, Danza, Bambuye, a junior mazanga bio, Canagoya ago, Pilza lavari. A tado Danza benia litwina yarisro, Losha, Dunwen bio, Gampianier, Saint Daya Canago, swim yalo, Adario sat down his arm near Gwingoro, Nauga lila and melo, Dang wiswane, Dweza yara pibai. Tanebe at the one labio, a lantaza ori at dango zayai. Zenodoria, Danyalom eitarobene, Moline at T. Wine Puello Sky Piozai. A poeta not at Diagole, so shown laya biamizro, Anlo Samagam Pibari. Momelin Kimaro, Zenodoluzu, a toborio, Dainzi Bianama, Ariniagani, Turqua Bio, Kisabobene. Gui putti, Zimaumia. Daza Bani Machio. He? Melon to end on a bureau. Dance up banking zero zero. Genome yellow now, genome yon up today. Yaga Ludiago sat out while it dance up banking zia. Bian Shenlo. Bent to pay mamma to yara down me pibai. A taluriale dance up banking zi pildore zero. A to the let and ozai. The year the siri ala, dealt above sating eye pyozai. The card de yaloga zima, shimpia yaka. Shonzia leke yaka kebio. A pea shamayari to send a gisa yer bong, young yaswa, shinny la garo di tabari. The no duaro, ma be zong de a kids and she zio syllabi or tulagi. Dori maro, pidalo eight pidalo sa, ma be de a kishi zio, subi or nila kizai. Linga yeti, the door went down to kisa la kizari sober mate, lam maro ditti mama and nashago madrivo. Putti? Mio diara lay, mosem we but I'm wearing a. The nazi lay lumadiano. Down then to Lulops anyway. So Dalus the guards out to know she more lighting. The no garro most same way, but I'm weary. Majet the nights are miserable. So Dalup your the low door bones in Lops anybody. Menki are tenata, Dalu niagua. Shall canny be now. Umam the nay, Oma Uru Paris or through your nebby doyara ogua. Now ten the yellow so no shamaba. Tene, milk yours at the cushy a potty. Pyosa she a bumble and lip your ligua. Now Dalula. The noga sang out like this girl saw Dalubioni. Dick is your mea. Umam Yasiani, look at down when you be your trella abono. The girl gazed out to cook him a pit than Nari pit on his way. Down where I mean gumbo jama. Now may your elope him a can I move. Ha, maybe among our down la vigua, popsilless or Dalu. Nanet dawa gains I nyat in Yarawa. Dawang o. A lie did two gains on be made lupuri. Nan yin they. The one so dim your wrong, I like another of your maid. Then a narimas garden is I. Nadali tazio, Mingal dawane o mauro scabion is our duegua. Scabura, two san lulus or dalue. San egua. Joyous scabio zaram hopu. Mingal dawashin quenema o mauro tape is garib your zara. Eh? Tenoa an omurizam beset a hound up to die. So dalup your is a gaias o ye. Dawane Oma Urua, Titu Yizabua, Shaltoa Zabi, Surau, Dilaja Zab Chibai. Me did say I titu Yizari Chitwam Leda Matibabu. Nab your tenagua. Digaza umam yet didwarizoe. Now said Dre Bellori Pime Lutini. Away to your Madrini. A niece as obja the Najan Dria. Me usa nekima. Me to pay a tutu mau a bite and a banya biola nine in all pudding. Nga me luba. Me to cut or cut among a lip by your Matini Namu. Eva gua, Messi the now, Zeno Nalibar is so dalu. Digonco with the tipiome.
ကျွန်တော်နဲ့စောကြလို့ရောရှေ့ဆောင်ကအဖွဲ့နဲ့ခဝဝေးရှောက်ကြရင်နဲ့တာဝါကိစ္စကိုပြောကြတယ်။နေလေပါထမင်းဟင်ချက်ပြောစားတော့ကြရင်အချိန်တော့ကျွန်တော်ကတော့တာကောင်ပြဖို့အတွက်အကြောင်းပြပြီးတော့တာဝါကိုခေါ်တယ်။စကန်ကြရင်နေရာနဲ့ခက်လန့်လန့်ကိုရောက်တော့ကျွန်တော်ပြောလို့ရောတာဝါကိုမင်းမပြောဆိုတယ်။တာဝါမင်းနဲ့အုံမဝတ်ချက်တူတွေဖြစ်သွားပြီဆိုဟုတ်တယ်နေကိုပို့တယ်။အိမ်ပြန်ရောက်တ
kaung ne ma lwe lwe le twei tha ra la ta wa tharo lu ne mu a sin a tan me no chin nau to lu ne mu a sin a tan ni ko yo me the ma twat pu la au ma wa me yo tbo ja ya tha u ma mya tu tu ma me lo to da le tbo tu wa ma la au ma wa lu ji ru ye sa kaung san jin me yo me bwa re win la bi be tha au do ta ba wa ma au ma a che ja wa ma la တကယ်လို့အုံမောင်ဘက်ကလူကြီးတွေကသဘောတူရထောင်းမြို့မင်းကိုခေါ်သွားရဆိုရင်မင်းဘာလို့စားတက်လဲတသက်လုံးတောမှာကျင်လင်နေတဲ့တောသားလေကွာအတန်းပညာအရေးချင်းရလည်းမရှိအတက်ပညာအရေးချင်းရလည်းမရှိတဲ့သူကမြို့မှာနေသားကြမလားကွာတောင်မင်းတွေးမိရလားတော်ဝါအဲ့ဒီစကားတွေကတော့အပြင်ကိုထွက်လာတဲ့စကားမဟုတ်ပါဘူးကျွန်ုပ်ဘာသာရှင်တွေကပြောတဲ့စကားတွေဖြစ်ပါတယ်ဒီစကားတွေကတကယ်သာတာဝါကိုပြောချင်ပေမဲ့ထုတ်ဖို့မပြောရဘူးပြောလေမပြောရပါဘူး။တာဝအားငယ်ဝန်းနေသွားမှကိုကျွန်တော်ကြောက်ပါတယ်။ကိုကြီးဖုတ်တေငိမ့်လိုက်လားဗျ။ကျွန်တော်နဲ့အုံမကြောက်ကိုကြီးဖုတ်တေအရင်မပြောလို့စိတ်ဆိုးနေရလား။အော်မဟုတ်ပါဘူးတာဝရ။ကျွန်တော်ပြောချင်တာမင်းတို့အနေထိုင်စင်စင်ကြောက်ဖို့ပြောတာ။တယောက်ကြတယ်ဆိုရင်ဥမောင်မျိုးကျွန်တော်ကိုယ်တိုင်မင်းတို့ကိစ္စနားဖောက်ပေးပါမယ်။ဟာတကယ်ပြောရတော့ကိုကြီးဖုတ်တေဝမ်းသာလိုက်တာဗျ။တာဝတို့များဒီတစ်ခါအိုရကြည်သေးရဲ့ဗျ။ကျွန်ုပ်ကတော့ကလေးတောင်လိုပြောရွှင်နေတဲ့တာဝါကိုကြည့်လို့ကြိတ်ပြီးတော့တပြင်းမောကြီးချရတယ်။တာဝါတို့အချစ်ခီးလန်းအစဉ်ပြေပါစေလို့ဆုတောင်းမိတယ်။ကျွန်ုပ်တို့တားကောင်ရှာကြရင်နဲ့စက်တကောင်ရှာတွေ့ရင်ပြက်ကွင်းကောင်နေရာကောင်းကနေပြင်လို့ရှာရဆိုမှမိတ်ကျွန်ုပ်ပြစ်ချက်ကတော့စက်ကြီးရဲ့ကိုလုံးကိုရောင်မထီအောင်လို့ကြည်ရလွဲချော်သွားတယ်။ကိုေးဖို့တည်းနေမကောင်းလား။ညနာလည်းမကောင်းပါလား။နောက်ပြီးတော့ပြက်မက်ကိုလွဲခဲ့တဲ့ကိုရအခုတက်တက်ဆောင်လွဲသွားပါလားနေကောင်းပါလေတာဝါရကျွန်ုပ်လည်းလူပဲလေအမြဲတမ်းတော့ဘဲပြစ်မှတ်ကမှန်ပါမလို့ကျွန်ုပ်စကားရောတာဝါရုံပုံမရဘူးစကားထက်ပြီးတော့မမေးတော့ဘဲနဲ့စခန်းချရဲ့နေအောင်ပြန်ရောက်လာတဲ့အခါမှာတော့စောတာလူကတော့ဖုတ်တကောင်ရှာလာတာကိုချက်ပြုတ်နေကြတာတွေ့ရတယ်တာဝါကတော့ကျွန်ုပ်စက်ကြီးကိုပြစ်တဲ့နေရာကနေတက်တက်ဆောင်လွဲသွားတဲ့အကြောင်းကိုတော့အရှွမ်းဖောက်လို့မဲလုံးနဲ့စောတာလူပြောပြတယ်စောတာလူကကျွန်ုပ်ကိုကြည့်တယ်တို့ကြည့်ရတော့ကျွန်ုပ်ရှင်ဘက်ကိုထွန်းဖောက်နားလဲတဲ့အကြည့်မျိုးဖြစ်ပါတယ်။နေလဲစားစားတော့ပြီးတော့ခဏတဖြုံနားလို့ခီးဆက်ကြတော့တောအတွင်းရေစီးတန်လာတဲ့ရိုးကြချောင်းကြီးတစ်ချောင်းကကျွန်ုပ်တို့စီးကြနေတယ်။ကျွန်ုပ်တို့ကတော့ရေစီးတန်သောချောင်းကြီးအလွဲတကူဖြစ်ရန်မဖြစ်နိုင်တာကြောင့်တဝါးတွေကိုခုတ်လို့ဖောင်ဖွဲ့ရတယ်။ကျွန်ုပ်စောတာလူမဲလုံးတာဝါတို့ကထိုးဝါကိုစီထိုးပြီးတော့ဖောင်ကိုတော့ထိမ့်ချုပ်ပြရတဲ့တစ်ဖက်ကံကိုကူးလာခဲ့ကြတယ်။တောင်စုံတနီယာမှာတော့ရှေ့နှစ်ယောက်နောက်နှစ်ယောက်ထိုးဝါကြီးကိုစည်းနဲ့ထိုးကြတယ်။ရေစည်းတန်နေဆိုတော့ဖောင်ကိုခက်ခက်ခဲခဲထိမ့်ချုပ်ပြီးတော့တစ်ဖက်ကန်းကိုတော့နဘဝချွေခြေမကြမတက်ကိုထိုးဝါတွေနဲ့အားပြုထိုးနေရတယ်။ကျွန်ုပ်တို့ဖြက်ကူးနေရအောင်ရောက်တော့အောက်ဘက်မှာရေပေါ်ပေါ်နေတဲ့ကြောက်ဆောင်တစ်ခုရှိရာကြောင့်ဖောင်ကတော့မမျောပဲနဲ့ကြောက်ဆောင်နေနဲ့တိုက်ပြီးတစစီပြက်စီးသွားတော့မယ်ဆိုတာသိချင်။ဟာဟပ်မိကြောင်ရေဟေးဟေးမလို့စင်းနေဖောင်ထိန်းနာကြဖောင်ထိန်းနာကြဖောင်မျောသွားလို့အားလုံးသိမှာမထင်မှတ်ထားတဲ့ဖြစ်ဖြစ်တကူဟာရုတ်တရက်ဖြစ်လာတယ်။ဖောင်ကတော့ချောင်းအလေးကိုရောက်တော့ရေစီးအရှိန်နဲ့လှုပ်ရမ်းသွားပြီးဦးမောင်မြင့်ကတော့လူတယောက်နဲ့အတူဖောင်ဆက်ကိုလွှင့်ကြသွားတယ်။အဲ့ဒီအချိန်မှာရေပြင်ကိုခွင်းပြီးတော့မှမိချောင်းအမီးတစ်ချောင်းကတော့ပေါ်လာပါတယ်။အဲ့ဒီလူကိုရိုက်ချလိုက်တယ်။အဲ့ဒီလူကနာကျင်စွာအော်ရင်းနဲ့ရေထဲပြုတ်ကျသွားတယ်။ရေရဲပြုတ်ကျသွားတဲ့အဲ့ဒီလူကိုမိချောင်းကကိုက်ချပြီးတော့ရေပြင်ပေါ်မှာတော့တွေးရောင်နေတန်းသွားပါတယ်။ဖောင်ပေါ်မှာရှိတဲ့လူတွေအားလုံးကရုတ်တရက်မိချောင်းကလူတယောက်ကိုကိုက်ချသွားပြီးဆိုတော့တွေးပြက်ခြောက်ခြားလို့ရုံသုံးကားရဖြစ်တယ်။ထိုးဝါထိုးတဲ့သူတွေကအာယုံနဲ့ပြက်ပြီးတော့ထိန်းချုပ်သူမှဲ့သွားတဲ့ဖောင်ကတော့ရေစီးအတိုင်မျောသွားပါတယ်။ကျွန်ုပ်ကတော့စူညံတဲ့အတန်ရေစီးရဲ့အတန်မျိုးကြော်လွန်ပြီးတော့အတန်ကိုဟစ်လို့တတိပေးရတယ်။ကျွန်ုပ်ရဲ့အော်ဟစ်မှုတွေကြောင့်ထိုးဝါထိုးကြတဲ့သူတွေကအဲ့ဒီထိုးဝါကိုထောက်ရင်းနဲ့ဖောင်ကိုရောရှိတယ်မမျောစေဖို့ထိမ့်ပြီးတော့တစ်ဖက်ကန်းကိုတက်ညီလက်ညီအားဆိုင်ထိုးလိုက်ကြတယ်။ဖ
跑呀的跑跟我想要的爱情吗真的如图王国图的独立要嘎日色可能的面边包括本来雷差来的。真的都得够了处理呢睡呢比较人不干扰跑步路内来面来把位。阿古恩龙东来亚拉章路阿雷农气多来。真的都阿罗奇兰的上马路东要阿德古悲伤来亚拉撇把位。是库奇亚罗对内肯比较上的亚拉奇真的库撇把位。阿摩比亚卡马罗真的都亚可以算了比较趁拉给在。但那边那一大老多奇有上拉给亚拉卡马罗呼吸亚拉对亚拉当即有的在进来把我所打路。谁就搞那么多了哈好的不得二三大王管三大。三大王的对比忙不得也玩打来打过啊。三大王对比嘿。真的都留住要点你呀搞肉。当面把你呀在打那边二大王过烂子哟。你的我老少比多亚的一夜嘛甚至的搞那忙过阿波过庙里的天不得三大王只有肉对亚的叫没被 memories 让没表露。阿龙没问到多在。阿正阿人的上面说真的都张波吗是看差不多一生来找吧。真的跟你们找给一生的卡马罗就是你一门的苦没的。一门的嘛真的呢所以说先表示的高铁带手呢真的高罗但那你不可的也说不明但那真的不要自己没出吧不。只要罗铁的人不是你的亲妈罗某数都超差别等那你清明的地真的够水中心之下水呢突破破一段各种三比喇叭真的高的在那地面路段的各种暴比比喇的水中心之下罗真的呢玩的样一光满身段真的高的地面路段不要每天的老牛变没喷来吧真的呢水中心之下人嘛罗是可以免得没掉也我啥也我差不要没那里也大也是也没得没掉来要是你要对呀不会呀没得没真的不是个地图写出来的不会呀没得没也是要先这样咯是要人的朋友唱不要会被白没得没呀先不得唱来的所以说先这样咯不会呀没得没有找不定不要找准的朋友问到白真的搞了别跟你一样来努力先到那你那来找不会呀没得没有谁说不要一门门打皮白真的不用来的脑袋的你们那么弱真的都玩了成名过某门林格里亚所以说是是差不要吃的别人脑杀到别人的身上其实拉给在身上我乱对你要不是说阿楼也亲人的要不把断了你在拿来端来呢你来身上一起嘛弱身上乱对你要你要小白真的也是嘛弱不露之困上关键的苦果对呀吧而关键只有撇单毕业卡马肉身上也长起有小白在那种路数里呀关键我撇单的也一起马肉这多的长龙的等等中卡多的这边的概念就撇的等等的主要这边的都会比较欧数来比来在的生涯里呀身上的有的欧的你比如身体来在的卡马你基本中卡多的အလုံးနီကနေအနေထားမှာတော့ကျွန်ုပ်တို့ပြေးဖို့ဆိုတာတတိယအောင်မရတော့ဘဲနဲ့ထိတ်လန့်တုန်လှုပ်နေကြတယ်။ဆရာအုပ်ရဲ့ထိတ်မှာကတော့စွဲစုံစင်ပြောင်ကြီးတကောင်ဥဆောင်လာတယ်။ကျွန်ုပ်တို့လူစုလှည့်ပြေးတဲ့ဇော်ရံတော်မှာစင်ပြေးအားလူပြေးအားအရဆိုရင်တော့ကွင်းပြင်ကိုကြော်မှာမဟုတ်ဘူးဆိုတာသိချပါရယ်။ဘာလို့လို့ဘာကံရမလဲမသိတော့အားလုံးသွေးပြက်နေတဲ့အချိန်မှာကျွန်ုပ်စိတ်ထဲမှာတော့အိမ်မက်ထေအားစွဲစုံစင်ကြီးနဲ့မဟုရမင်းသမီးတို့တတိယဥမောင်မြင့်ကျွန်ုပ်ကမဟူရမင်းသမီးရုပ်ကိုအမျက်ပေးပါဥမောင်မြင့်ကတော့တည်ရရှင်ရဲ့အချင်းဒီမှာတော့မဟူရမင်းသမီးရုပ်တူကိုတောင်းနေတဲ့ကျွန်ုပ်ကိုနားမလည်စွာကြည့်ဒီနေရာမှာတော့ဘာမှတော့မပြောဘဲနဲ့ရုပ်တူကိုအလင်းမြတ်ထုတ်ပေးတယ်ကျွန်ုပ်လက်ကိုမဟူရမင်းသမီးရုပ်တူရောက်တော့ရုပ်တူကိုကန်ပြီးတော့ရှေ့ကိုတိုးထွက်လိုက်ပါတယ်ရုပ်တူကိုကန်ထားတဲ့လက်ကိုအပေါ်ကိုမြှောက်လိုက်တယ်ကျွန်ုပ်လှုပ်ရက်ကတော့လွတ်လန်းမရှိတော့တဲ့အသက်ပြေးကြုံနေရတဲ့အချိန်မှာလုံမိလုံရလုံလိုက်ရလုံရမျိုးပါပဲရှင်နဲ့သူအတွက်ဆိုရင်တော့ကောက်ရိုးတမြင်တော်မှမျောလင်းချက်ကြီးဖြစ်နိုင်တဲ့ပုံစံမျိုးပါပဲအားလုံးသွေးပြက်ခြောက်ခြားနေကြသလိုကျွန်ုပ်လည်းသွေးပြက်ခြောက်ခြားတယ်ဇေယောက်ကနေကလာတာကြောင့်ဇောနဲ့ဇောချွေလည်းပြန်နေလူကတော့ဒူးမခိုင်းသလိုတော့ဖြစ်တယ်ဆွေဆောင်စင်ကြီးကတော့ဒုံဆန်ပြေးလာရကရှေ့လျှောက်လာတဲ့အခါမှာတော့တုန်ကနေရှက်လိုက်ပါတယ်အနေကကြီးကနေအော်လိုက်ပြီးတော့ဆွဲဆောင်စင်ကြီးရဲ့အတန်ကတော့နစီပွင့်ထွက်မှတ်တဲ့ကြားနေရတယ်။
The town of Galila Jaris in Yaro, Genodo, Shangwimbio, Lanzang Nitsan Quedari. Dilwa Dwazaragaro, the gay Gushin Kong, Saint Lushan Ziababi. Say out de Lomel Doro, Swazon Zinzia, Shilan the Pagumi, or two tabio, no mau meldi. Be an up yan tabio, Geno and now, say I own a good light doari. Putty. May say I own good Pelu Dali Dali. So Dalu da and all doari. But who ya meant the me yo doa? Senior young go gagway nine is Ramon put it to the other. Go put the ya, send I meant down show like dollar. Go you put the ya, a sorry ya, down like be of ya, down with the army. Go you put the dam again, Luar and Yamarua or Kulazoe, send Nick and Yala be. May long tawa Oma Urua. Teno Guru, send I nailo ten die. Why won't he do die? A road teno ga. Teno bomb on the depot. Go ya gay a many at Tama. A joe to no to yas of a loading lighter. Gangal no mandora way. Get I now my yame, Kubako the Shire. Teno to our all, send down puppy all, as she wears yako twanti die. Lute yasa when I nay, lank out to ya by. I lank out a drink, shilling the yard down to no usan be your a drink already. Me yaw new to yara down at all the way. Lank out a drink, a can't say a drink with your door. See me do the town to narrow to ya be ya nay. Ponozi de bar, a sheep and a yama gallo, dimpling quit tiny beer, diamania do yai. The no garro, Arlongo at them a trouble, pure da beer. Siaro yeshima, nay the swan a tala die in a uta lady. Siao diama bibis or a tingle sounds like die. Good along our all, then shant the yazwa, she ne beer another diale gains a mari. Shaku siaro a mania da, shilling needs him to day look doing like by. Shall la da villa. Beto Kai let the road don't get a mabo. Ponzi de Kario Mionia. De Bero Jola Miz around Sierra to Tinia Lapia. Sierra, Geno do lame a dango, Joby Tinia Zuro, Geno bowing Arlo and all do a die. Umam Yangaro, and all moon you think I know Vene. Mahuya meant the mea. Do labore to re la dame, sore a dango shout tabai, Dadan Tia. De Bero Rory. Sierra see mawe mahuya meant the meal too, and never yazi. Sierra paya, the bear of the cool shouts at my. Mahuya meant the mea. Do you below me, I shall ne alis yarrow? She a bein to buy at the meal de barbo. Trudu says that thy ya, ne money is or mahuya meant the meal on the maid duene. Bein yarum, who ya meant the mea boma at Sipuro, the town meant the mea. Manalu accountant, outara neve, a good diniama. Nayan ninka yaraba. Mint the meat to bang our door down to your money yares or all. Palauta dukamia, bimba say a lamele. Taneve mahuya mint the milia, saying alone tika be your song bath or shy. Nagurea saying alone nunyane, mahuya mint the milia. They can't nima doda rename a tumlo benicala a danza, shinny a bogue. Dio do our opitore tutara lepea. Bianziaro, a doze on Babusia, Diago Shabio. Mahuya meant the me yo duro, then the dani to lo sigera. Joduriam, who ya meant the me ya win yo gay only. Mamio lemon, do ya yo duo. Abden loga shootwa zare soro, mapset the nai, pecon zara bo, de garu ye. Umam yaro, siaro go me shall ni abse bari. Geno duale, mahuya meant the me ya a downsong o diaro. The nazia do ya bawa a tinio canzai. Siaroao. Do yaw da zabi la pia. Bwe a meo. De bero tikwe yazamai. Ponzi yaw do down in a lepa bio. De a tiny zai ponzi de baba. Udu minga la ponzi ye. Bwena meva. De nodoaro. Mahuya meant the mea yo duoro. Siaro udu minga la sio enna la bai. Balai le peta omwe dine santa chogoro. Siaro go buso kato zaro. Siaro waro. De nodo opwe be yan gensibo. Sutam the da, putare abdin, abdin kimaro, be and dear gene languro, moso, sota lunes, and no do no bi. The no do a paya, aim the key satin gay babby. Sent down a come away out there at Timaro, to no nobian lelo, sent down with the tepian zimmy. Dwicking lemma lake are a don't send thee a ball, swear so send thee a boa, Mahuya meant the meal to no say good a drink, bong pom ye out zimmy barry. To no do ye ambient kiaro, siaro nyum jari lent out a dime than like it's a body. Pay and ye can shins one away. Key lento line, she allowed Zamaro sota luni tine, and the mong shrub than yon like it's eye. Sota luye shrama than ya ebio, to no do kiss a die. Sota luaro,
ကျွန်တော်ကိုစက်ပြီးတော့နေစေတဲ့ရဲဆိုပေမဲ့အချားသူတွေလည်းရှိနေသေးရဲဆိုတော့ကျွန်တော်ကပြင်းရင်ပြောတော့အတွက်နောက်တစ်ချိန်သူ့ရောက်လာဖို့ဂတိအထက်ထက်တောင်းနေကျွန်တော်တို့ဟာစောတာလူရွာကပြန်လာလို့လမ်းမကြီးပေါ်ရောက်တဲ့အခါမှာတော့တဖက်ကကျွန်တော်တို့ရွာဘက်သွားရတယ်လမ်းတဖက်ကတော့ရန်ကုန်တက်တဲ့လမ်းဆောင်နေရာမှာရှက်ပြီးရောကားဆောင်ရနေနှုတ်ဆက်စကားဆိုကြတယ်မောင်ဖိုးတေကိုတော့ကျေးဇ
ဒီနေ့ကျွန်တော်ဦးအိမ်ကိုရောက်လာခဲ့ဖို့ဖိတ်ပါတယ်။ဦးမောင်မြရာကိုကျွန်တော်တို့ဆရာတပည့်တော်ရာကိုလိုက်လိုက်လဲလဲနှုတ်ဆက်ပါတယ်။ကျေးဇူးတင်စကားဆိုရင်အကြသူရာလည်းကျေးဇူးတင်စကားဆိုပြီးတော့သူတို့လိုက်ဆောင်ရုပ်ပေးကြတယ်။ကိုဖို့တေမမပေါ်မှာသက်ဆာရှင်နော်။မမကိုဖို့တေရဲ့အရင်ချစ်ရှာရာသက်ဆာဖောက်တဲလို့ကြာလွာရောညီမလေးကိုယ်လည်းလာရှာပြီးတော့တက်မှာ။အမလီကြောက်ပါညီမလေး
ตาวามเนี่ยหนาวจีนเลยจ้ะเนี่ยหนาวเปลี่ยนเวียนเนี่ยจุยไอ้ตัวเกษาปลุกชีตเลยเราไม่เจอจ้ะมาจากแกนอนเชียงงูตัวไม่กัดจะสิ่งเจ้าลาราเจ้าอู้หมาเนี่ยโนลุซูจะโนจูโกโนสับไปกับบ่ได้เอามาอู้ว่ากาวมันจะเข้ามาเนี่ยยี่เวรเนี่ยลงในเนี่ยตาวาวใส่จีบอยู่เงี้ยเนี่ยจุยไปกาทัดตัวไอ้เจ้าตาวาวจะโนจีแล้วที่อยู่จริงจังส่วนในสับไปอยู่เนี่ยจะเล่นจริงใจตาวาวนี่เลย ปาริพเชตาเลกว่าจะโนกุเลปโยวาองจะโนรู้เช่นเดียวกับที่ชาสุนีตัวจับไปกบดีตัวจะโนเชียงกงไล่เสจเนี่ยลูจิโร่พูดเปลี่ยวไปอย่างเล็ดทำไม่พอจะเกี่ยวมาในเงี้ยเจ้าจังตัวจะพูดเล่าทาร่าใจใจเจ้ามูมาตัวพิจิตรอะไรเจ้าเนี่ยตีอะไรเจ้าเนี่ยเป็นเส้นอะไรกุยพูดเดียวจะโนตุเนี่ยเปล่าเลยกางจูเทสู้จูเรียปูมีอามากกว่า จะนอนในตู้เย็บบางพันมวยอ่ะกางจูเรียจะสู้จูเรียปูมีอะไรสุราก็กลัวกลัวเหมือนอะไรอะไรจะมุดตู้เย็บเพราะว่าเส้นเย็บจะนอนนั่งส่งอะไรจะมาคุยพูดดีจะเกี่ยวกับยาโมเนมีสุราไปโดนมันนิสัยเดชชาไม่ฮับผู้โมว่าโมมีอะไรตัววันในตู้ชินยาอแมนส่งมาไหมแต่วันนี้ยังจำไปอยู่จงยิ้มสว่าส่งนิดเดียวสกาวเปลี่ยนเฉยเฉยไม่ฮับคำไม่ฮับเป็นเนย นี่อย่าพูดจริงใจอย่ามัวเรียกว่าชาไหลแต่ว่าก็รอแต่เช้าไหลอย่างนี้งูแตงจีนสกาวอยู่เลยจะโน้มยี่ส่วนเอามาโมบ้าอากูรู้โมบ้าจุยจ้าไหลโมยี่สัตย์ยาโมกางเกียร์ปีไหลเดลสามเพ็ดเนี่ยมันโน้นเล็กขันติงทามาบ้าอะไรวะเบียบ้าเอามาจะโน้มว่าเรียกไหลเฉยงูจะโน้มจะพูดว่าสารนั่งตามมาติงทามาบ้าแต่ว่ามันยี่เรียร์โมยี่ในช่วงทุกคนเลย จะโน้ตตาว่าแต่น้าคิวน่าตัดใจในเรื่องนี้เนี่ยจีเนี่ยไม่ไปภาษาเก่ามาไม่สู้น้าลูกสักเรื่องนี้เลยชาวบ้านนี่เก็บไปมัวเราปูโมบิโอเอเชียฮ่องกงส่วนนี้ช่วงต้นนี้ว่าเราเลยประเดี๋ยวมีเช่นอากูประเดี๋ยวมีกูรอสายสยามยูโกเลงอาจิตาไทยเส้นทางก็มาไม่หูยามันแต่มีสุริศรังกังเลยอยู่เต็มสบิเกราเพื่อไปจะมาวิจารณ์ในเต็มสบิเลชินีเรื่องสังกังมีกูอาปีน่าเส้นใจอัจฉริประเดี๋ยวมีจีสุดจะไม่ใช่